ငါးရက်2024တနင်္ဂနွေနေ့နန္ဒကင်းချင်းခါသမယဝယ်ဥကျော်လင်းတော်မူဆွေမိသားစုဥတ္တမောင်ကြီးတော်ဆန်းဆန်းဝန်သားမောင်ကြီးညီမောင်မတ်ချန်ချန်သင်းရှိန်သမီးလေးမတ်ချန်ဆန်းတဘူးမောင်မိသားစုတို့ရဲ့23ချိန်မြောက်ဝါဆိုသင်္ကန်းဆက်ကလူတန်းပွဲဓမ္မစူရီတိရဝရပရိသသနိုင်တွင်ပုရိမဝါဆိုတော်မူကြကုန်သောတန်ဃာတော်40ကျော်သောရှင်မြတ်တို့၏ပရိယပရိပတ်ကိစ္စထံရွက်ရာဝဲစတုပစ္စယနဲ့လှူဒန်းတဲ့ပွဲတစ်ခုမှာနီးအောင်ပင်လှမ်းစလုံးနဲ့အားရလေအေးနိဗ္ဗာန်တန်းကိုနီးအောင်လှမ်းဖို့နီးအောင်ပင်လှမ်းတရားကောင်းစံလေးပေးထားပါတယ်အဲ့တော့နီးအောင်ပင်လှမ်းဆိုတဲ့ဥစ္စာဆရာရွှေရညော့ရေးဆက်ပြီးတော့ဘုရားကတော့ဒေါ်ကြည်အောင်ဆိုပါတယ်အတန်အော်အော်ကြီးနဲ့နီးအောင်ပင်လှမ်းနိဗ္ဗာန်ကိုနီးအောင်ပင်လှမ်းစီပွဲအဲ့ဒါလေးသဘောကျတယ်နဲ့တရားသဘောနဲ့စိတ်ဆောလိုက်တဲ့အခါလောကမှာရှိတဲ့စီဝါရွှေငွေအဆက်စားတွင်ချင်းချမကမခင်တွဲတန်တရာပင်လေရောမှာမမျောကျင်တယ်စကလုံးလေးရလှလုံးလို့ထူးမြတ်တဲ့ထူးမြတ်တဲ့ငါးပါးအာယုံအကုန်လုံးပဲအနိစ္စနဲ့ဒုက္ခရဲ့အနတ္တသဘောဆောမယ်ဆိုသူတမန်တော်တချင်းတဲ့ဘုပါပဲထူးပဲဆိုတဲ့အာယုံတွေမြတ်တယ်ဆိုတဲ့အာယုံတွေထူးမြတ်တဲ့ငါးပါးအာယုံအကုန်လုံးပဲတဲ့အနိစ္စနဲ့ဒုက္ခရဲ့အနတ္တသဘောဆောမိတယ်တဲ့စသားလေးကနီးအောင်ပင်လှမ်းရွှေရညော့အဲ့ဒီမှာဘာပါလဲဆိုတော့လောကီစည်းစိမ်တွေရဲ့ရေိမ်နဲ့တူတယ်ဟာမှားလိုက်တော့အိမ်သာတက်ပြီးဆေးထားခလိုက်ရမှာတဲ့ဗျာပြောတာလောကီစည်းစိမ်တွေဆိုတာတဲ့အိမ်သာတက်လိုက်တဲ့ဆိုရေိမ်ထဲမှာဆေးပြီးထားခလိုက်တော့လေဘာဘယ်သူမှလက်မကြည့်ဘူးလေအီးဆေးတဲ့ရေဘယ်သူမှသိမ်းမှာတော့စာသားထိလိုက်တာတန်တရာထဲမှာမဝဲကျင်ဘူးတဲ့ထက်တလဲလဲတခါတည်းရန်ကြတော့လေရောက်လာတတ်ပါလေတကားပဲဖြစ်ဖြစ်ဆရာတော်ကအဲ့လိုလူမျိုးကြတော့နှစ်နိုင်လောက်ဒီစကားပြောတယ်သူရောက်လာလိုက်တဲ့ကြောင့်ဘာကိစ္စလာလဲဆေးလာကိုရင်နဲ့ကြုံလို့ဝင်လာတာဒီနာကသမီးရင်လာတာသူအဲ့လိုမပြောဘူးဗျဆရာတော်ကတွေ့ကျင်တဲ့စိတ်တခုနဲ့ဟာသူကြည့်လိုက်တော့ပီတလူပေါ့ကတော့ပါရဲ့ခင်ဗျာဘာမှအဆင်မရှိဘူးဟုတ်တယ်ဟိုတော်ရွာစနပုတ်ကဒါပေမဲ့ဘာမေးသွားလဲသိလားမင်းလှူတဲ့ငွေနည်းနည်းများများกว่าလို့လိုင်းသာရပါပဲဆက်သူไอ้ကမီးလေးရတယ်ချစ်เสียရတယ်ကြည်ညိုရပါလေချင်းပတ်ရောင်းတာပေရီချင်းတို့ငွေပါအဲ့လိုချင်းပတ်တို့ငပိတို့ချင်းမနဲ့ငပိလားလှူတာဒါသူတို့ရောက်ခမသူ့အဖေကမေးတဲ့ဥစ္စာကတရားတွေလေအဲ့လိုလူကြီးတော့ဆရာတို့ကတကယ်ချက်တယ်ချက်တယ်ဆက်မရုပိန်တွေကတော့မှာတဲ့ဟာအကြီးကြီးဟာလို့ခြားရတာဟိုဘယ်အကြောင်းမှရှိနေဘုန်းကြီးတကားမေးဘူးမရုပိန်ဒီကတော့ကဲဏီကုန်းလေးမှာတဲ့ဓမ္မယုံလေးမျိုးခေါ်ထားတာအဲ့ဒါလေးနည်းနည်းပြန်ရှင်းပြသမ်းပါတဲ့အကြီးဖြစ်သွားပြီ။နောက်တရားတွေကိုလည်းခေါ်ထားပြီးမမှတ်မိတဲ့သူနဲ့ဆိုရင်ပြဿနာပဲကြားလိုက်အဲ့သူကခေါ်တာ။နှစ်40ရှိပြီတဲ့အစုံလုပ်ပြီးပြီတဲ့ပူတာအေးတာအကုန်မှတ်တယ်။ဘာမှမဖြစ်ပါလားလို့သူ့ကိုသူတွေးတာတဲ့။မင်းတို့ကตัวตุเผียวตัวตุเผียวด่าอ่ะอุบาสะละชีตากုံกုံมีเดเตียกูดิตะขุยลาไปเดมรุเป็งนี่ก็ตกตันอุก้อตันล่ะธรรมศรีตะขุยเว้ยน่าไล่ด่าปี้ตัวไปตุเผียวด่าตุสิทธิ์แท้มาเดบาทุกข์ดิจုံๆบรูปิกูถั่วปี้ลาเดบ่วาถะเพียงป่อมาพี่รอตุติไล่ไปเดไอ้นี่มาเนี่ยปรมัตถธรรมยงตุตะมีตุชุยมาเดตุตาลิเสียรอกูกระเดชินกัดมะโลป้ามาแกอูกระเดชินเนเนๆค้านี่โลจะกระเดชินไอ้กระเดชินโซรากปิญญัตติธรรมยุไอ้กระเดชินเลโซซ้ามะโลตั่วไล่ตะคามาไม่ซ้าไล่หาป้ามะลาอูโซรอดิกอมวะกูก็เปียวตรงอ่ะตะเมียตะမျိုးเว้ยโซบิรอไอ้คุณน่ะปรมัตถธรรมยุปิญญัตติธรรมยุมาอุปาทานะขันธ์ซ้าเมซ้าเมซะผิดตัวเลยโลปี้ตัวบิปรมัตถธรรมยุ
ทวายอุบารณะขันธ์ปัญญาฤทธิ์มายุเอ้อภิโรมาไอ้อุบารณะขันธ์เอาน้าเลยบีเป็ดตัดไหนตัวยังอนุปาระธรรมยงผิดเลยธรรมยง4မျိုးตะคามาเมยผีญินลุงๆนี่งาบอกจะไฉ่ตาเมยว่ะเมยตะคู่รอชื่อดาวกว่าโหลพ่อนี้ตะบ้าโหลาตุ้ยไล่ตูรอตูรอดกาฉิ่ยะสว่ากะเลยามิตรกูเบรกมะก็บาหลูอ่ะเมยบาริหลูญินเนบรูมาดิเนเฉยไม่เปียวกูโหมาตะมี้ยอกพะญมะอยินนี่เราไม่เปียวกูดะเซ็งเนาะวียอเวตูรอดกาฉิ่ยะสว่ากะเลยามิตรกูดาอเมยะตินไปทาดาปูโซเมียนนุเลสสมุชะโคกูชะโคไถ่เดกုံชื่ออ่ะเมยิ่งผีเมียนปิญญาทัตตันวสนะกูเนเนละเวเมยกานะกูอะกုံนี่ชื่ออ่ะตลอดเนเนก็สนซาละโหมาตะมี้ดิกูญมะกูตะมี้บาเวตะกอนญีญีมองอยู่ไล่เดหอบป่ะพอแล้วเนาะอันนี้มุมดอมมุซวยถ้าสกูเสียรอมาอยู่เสียรออลอมเนรู้ได้ตัวรู้ตัวนี้ญีญีมองรู้คุณน่ะบอกได้กูเตมองญีรู้เออแล้วจังๆก็จังๆเต็งๆอ่ะญีญีมองโหเล็ดถัดออกมั้ยสุดสิ้นซ่าได้ดิดีกองอ่ะเมิ้มมาดิชุบมาล่ะอะเย็ดตองมาล่ะเพ้ยย้ายมาล่ะลูซูล่ะบัวตะบัวลงอัดเลยอ่ะล่ะดิเมิ้มมาเตียวก็ยอกจ้าเตียวก็อยู่เลยสุดตะบัวลงอัดเลยอ่ะลิงกงไม่ชุ้งออกลูกมีบาดิก็เลยตุยอ่ะขออ่ะเด้ไกลๆกันชินคนไหนก็เลยสิ้นซ่าตุยขออ่ะไอ้หนองจะไปมาสรอกไอ้น้องพญาดิเซมินีสุบโทเปลี่ยนผู้ตัวขัดตัวละสบวาลงอัดเลยอ่ะสิ้นซ่าดิตุ้ยขออ่ะแต่เมนูหลุมวยเกษะดิบ่ก้าวมีธรรมะอีดอมมูเสียธรรมะอีอุบาทันลาโหจีญูเดชิงกัดเดอุจจลินเนี่ยไอ้หนองจาเดม้าตัวละพญาไอ้หลูตึกซูราเวญีญีมองเนี่ยไอ้หนองจาเดจ่ายๆอ่ะลางูเดတဘောอ่ะဗောဒီကောင်တည်သွားရင်တော့လည်းကောင်ကိုတည်သွားရင်လည်းကောင်ကိစ္စပြီးပါတယ်ဒါပေဒီကိုယ့်ကိုစဉ်းစားပါစဉ်းစားပါဆရာတော်တစ်ပါးကိုကိုယ်ဝယ်စီးခဲ့တယ်ဆိုတာတန်တန်တရားကြီးတစ်ခုလုံးအပ်လိုက်တာအလွန်ကြီးကြီးခမ်းနားတယ်ကောင်ကြည့်ကိုယ်ဝယ်မပြောတော့တော့လူတွေနဲ့ပြောရတယ်ကျွန်တော်မောလာပြီတောင်းစာနဲ့ပဲရေးခဲ့တော့တယ်ငါခမ်းနားငါပြောခဲ့တယ်ဆရာမြတ်တန်းတင်ကတောင်းရင်ပြန်ဘုံတစ်ပေးမှာစာရေးလို့ထားခဲ့ခြင်းတယ်လို့ငါလည်းပြောရတဲ့တွေကိုမျိုးသိတာပြင်းချင်းအောင်ငမိုးရိတ်ချောင်းဒီနဘေးမှာဓမေစရီစာရေးလို့ထားခဲ့မယ်ကိုစာရေးနေတယ်ကိုရေးနေတယ်ရေးနေတယ်ကိုရေးတယ်နေတိုင်းရေးတယ်ဘယ်လောက်ရေးလဲဆိုဒီလက်ကမရေးနိုင်တော့လို့ကွန်ပျူတာများဥသူရရဲ့ငါပြန်ချင်းရအောင်မရေးနိုင်တော့လို့ဘာကြည့်လက်တောက်ကပလတ်စပ်ပရေးလွန်အားကြီးတယ်များဆိုဒီလက်ကလက်မလေးရမရေးနိုင်တော့ဘာလို့ရမလဲလို့ဆိုတော့ဖြီးဖြီးလေးဖြွားရေးလိုက်ပြောစရာတွေဆိုစရာတွေရေးစရာတွေအများကြီးရှိလို့ကိုပြောခဲ့ပြီဖုံကြီးတစ်ပါးကိုကိုယ်ဝယ်မယ်စိတ်ကဲ့ဆိုတာတန်လျာကြီးတစ်ခုလုံးအပ်လိုက်တာအလုံးကြီးကြီးခန္ဓာတဲ့တရားမစင်းစားလို့တရားမစင်းစားလို့လင်းယူတာတွေဘာဖြစ်လဲဘာမှမဖြစ်ဘူးအစိုးရတရားအဲ့ဒီကောင်တွေမရှိတော့ဘူးတို့ဒီနိုင်ငံကြီးသိသွားမယ်ပြီးသွားပြီဘာအစိုးရကောင်းကြောင်းပြောမနေနဲ့ဘဝကောင်းကြောင်းတန်လျာကောင်းကြောင်းဆက်မဒီအစိုးရကြီးဆိုးတယ်โอเคငါလည်းကိုတက်ချောင်းနောက်နှစ်နှစ်ဆက်သိသွားပြီးသွားသူတို့လည်းမတွေ့ရတော့ဘူးဘဝတန်တဲ့ကြတယ်အဲ့လိုမဟုတ်ဘူးတရားမြတ်စွာဘုရားတို့ကမနေ့တည်းမနေ့အစိုးရင်းအာယုံပြုတယ်အနေကဇာတိတန်တာရံတန်တာဝိသအနေပိသံဒါသူကပေါင်းစားပြောတယ်နည်းနည်းလေးမဟုတ်ဘူးတဲ့အနေကဇာတိတန်တာရံတန်တာဝိသအနေပိသံကာကရံကဝိသံတို့ဒုက္ခဇာတိပုဏ္ဏပုဏ္ဏအမေရဆိုအမေရလေငါမရဒေါတင်လားသူ့ဆရာပေးတယ်အ내အရှိန်ကြီးရတယ်ထေရဝါဒအ내မရဘူးအဲ့ဒါသူကမရေးလဲရအောင်ဟုတ်ကိုယ်တော့ no စာအုပ်တော့ငါစာအုပ်တော့ထဲမှာအမေတို့ရတဲ့စာအုပ်တွေမှာနည်းနည်းဥသံမြင့်ရဲ့လက်ရည်နဲ့ထင်ပါတယ်အဲအနေကစားတင်ထေရဝါဒအ내ဆိုပြီးတော့အဲ့ဒီတော့ဒီပိုင်းတစအဖေဥသံမြင့်လက်ရည်လေးနဲ့ရေးထားတာတွေ့လိုက်ခဲလေးနဲ့ရေးခဲ့တာပေါ့သူတို့ခက်ကအဲ့တော့အဲ့ဒီအ내ကလေးတွေမရဘူးတချို့ကတော့ရတယ်မင်းတို့ခဏငါခဏလာရွတ်နေတယ်ဟေးဝက်ကလေးတဏမတတ်နိုင်လို့မကုန်းမစင်တဏမတက်ဘူးဘုရားဇတိကလည်းတဘုံတဘင်းရီပေးကြော်တာနဲ့မီးပေးကြော်တာနဲ့မင်းပေးကြော်တာသခိုးပေးကြော်တာနဲ့ကြောက်စရာတွေတော့တဘုံတဘင်းမှန်းနေတာအမေမေးပေးတဲ့ဟေးဝက်ကလေးချစ်သားဝက်ကလေးရဲ့တဏမတက်နိုင်လို့မကုံမစင်ဘုရားဇတိကလည်းတဘုံတဘင်းတဘုံတဘင်းတဘုံတစ်ခေါင်းရည်နဲ့
ငါဘုရားနာမှာခါစားကပြင်မသွားနိုင်တဲ့ဟဲ့ငမိုက်သားဝက်ကလေးလို့ဖေကအဲ့ဒါအမေအမိတော်တနာအနဲ့လေးသူရကြတာလေးပဲမနေ့တိုင်းဆိုတော့မမေးမိလိုက်တာဗောနော်တောင်မင်းတို့လည်းပြောတယ်ခုငါတို့ပဲကြီးမမေးမိလိုက်လို့မပြောမိလိုက်လို့မသိလိုက်တဲ့အကြောင်းရတယ်တမိုင်းမှတ်တမ်းမှာပျောက်သွားတယ်အဲ့ဒါမျိုးဗောနမူနာတစ်ခုပြောပြမယ်ဒါတော့ဟိုဆရာတော်အဲ့ဆရာတော်လည်းမရှိတော့ပါဘူးပြေက စောရီကောင်ဆရာတော်ဖျားကြီးတောင်မြင်တကားအလုံးစတတ်တာအဲ့ဒီတောင်မြင်တကားဆရာတော်ဖေးနှမ်းမှာဦးသူနန္ဒအတူအတူကတော့ဦးတန်းဆိုပြီးမန္တလေးမန္တလေးမှာသူလည်းဆုံးပြီတော့ချင်းအောင်ချောင်းနောက်တွေပြီးတယ်တပည့်တော်လည်းစိတ်ဥပဒနာပြောတော်မှာဗျာမမေးမိဘူးသူကဆရာတော်ကြီးကိုထောင်းပေးနေပေါင်းတယ်ဦးတေဇောတာရာသူကနိုင်ငံသားနာကဆရာတော်အလုံးကြီးညူစရာကောင်းတဲ့ဆရာတော်ဆရာတော်လည်းရှိတယ်ဝင်းရဆရာကြီး
Tao mien naga, nao bien cha, tu tuare, nao bien ma, wien mo na ukaliana, nao bien cha, tao mien naga, sera utizania. And now be man sing the long, down the man usina. Tao mien ma chi the long, shui on sera uchi, ludi, shia. Tao man lira masa, choja, alula. Tao mien naga, outa. เอาดาสระญาพ่อนี่ดิก็กว่าละอีมันนลีมันละอุจ้าญ่บอกก็มาเด้อันดิอันดิสวยอะหลุเปียวโลอุจ้าญ่บอกสวยสกาหนิ่งไล่ตาบ่ทีเว้ยพะยาอุจ้าญ่บอกก็จ่อจ้านี่ล่ะเลยโตเมียนนกาเสียรโหเปียวโลตุรุบีเนี่ยล่ะเปียวเสียรพะยาอัญญาเสียรว่าเอาดาละเปียดเสียรพะยากูโตเมียนไอ้อุติษณียะเสียรอุติษณียะกูอุจ้าญ่บอกเปียวโลหางั้นงากะบ้าจ่อนักงานจ่อร่อมเด้อะล่ะเว้ยบ่รู้เลยเด้ เมื่อสุดแล้วมีอีบ่าวได้กว่าเอาเรียดได้บ่าวได้สุดแล้วตัดที่ชิลูบ่าวได้งานในงานจอร่มเลยไอ้สกายอะไรเอาเข้าหน้าอยู่ใส่ไม่รู้ว่าเออเอาจะมีบ่าวเอาเทวดามีบ่าวเหรอตัดที่ชิลูบ่าวได้เลยไอ้ที่เสียรพยาอีกว่าอีมาท่องไปนี่เด้อเสียรพยาวในไปเนี่ยทีวีก็มีงงเสียรพยาตรงบ้าแต่บ้าเราตัวกูเนี่ยมันมีเราพยาบุญได้ที่ตัวเด็กน่ะตัวแบบบีดันยีเด้อเสียรอ้วบ้าด้า มิงงเสียรอนอกจากว่าเราไม่มีหรอกตัวเราไม่มีงานละคลีจึงก็กูยังดีไอ้เสียรอตัวมาเจอละสวัสดีกองเสียรอพยายามว่ายังบอกมิงงเสียรอก็เสียรอพยายามเลยเสียรอที่ปารีตคือว่าได้บีโร่เสมาบีอูพยายามเลยมิงงเสียรอว่าเช่าละไอ้เราที่มาไทยเนี่ยปกติเราเสียรออีพี่สวัสดีกองเสียรออีอ่ะสัตว์ระดับละมิงงเสียรอเนี่ยตัวบีกว่าตัวเสียรอมาเมียมาว่าวิลาตัวเสียรอว่าวิญญาณมีมอยานี่ มองวิสัยทัศน์ยุ่งเลยสั้นสุดก็ยุบยาเลยตัวพูดยิ่งมาสายยุบยาคุยยากคุยยาอะไรมันไม่รู้เลยเด้ปารีนี่ทำมันลาวสุดหรอเนี่ยเสียดีเนี่ยคู่กันเมื่อก่อนเสียรอตัวทีวีดูอะไรเปลี่ยนเส้นวันนั่นสุดหรอเสียรู้เสียรู้อีมีอ่ะมาบ่ป้องเนี่ยเสียรู้อุติโสตาระก็เสียรู้รอดีขึ้นแล้วทีวีก็เนี่ยดูเลยได้เว้ยทีวีก็เสียรู้เสียสายได้ไปได้เสียรู้เลยสุดเสียรู้ไอ้เสียรู้ตัวมาเปลี่ยนเส้นวันนอกจากนั้นแล้วจะเปลี่ยนแต่ละดังนั้นเ
ตัวเนี่ยอ่ะมามาพะยาเดี๋ยวรู้เปลี่ยนสัญญาณไล่เดียวขาจ้ารออะไรวะเว้ยอะไรวะเว้ยตะคาเตียนมาไอ้นี่ตัวบริษัทใช่เลยบริษัทสาบริษัทที่พี่นี่เลยตั้งไงนะเตียนฮารอมเลยไอ้บริษัทสาบริษัทที่พี่เดี๋ยวพ่อยาดาวน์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 สับเปลี่ยวไปเอาไหมแต่ดาวน์ดาวน์ส่วนนั้นดาวน์เนี่ยตัวเมียงาดาวน์เมียก้าจูคุยเด้อดาวน์ดาวน์ดาวน์เนี่ยดาวน์เนี่ยเจียนตัว ไอ้แค่นี้ใจตรุตาตมีดิขอได้เปลี่ยนลาร้อเปลี่ยนลาร้ออะเราดาวน์นี่ตอกเดี๋ยวลูกขอได้ช่าล่ะดาวน์เสียเราก็ดันจะเอาจ้องช่าล่ะดาวน์ตอกเนี่ยว่าดาวน์ตอกเนี่ยสุดาช่าเรื่อยๆไปอย่างนั้นถ้าเราดาวน์มีมาสักดาวน์ตอกจะเราไอ้เสียเราไปอะไรลูกเส้นสานนี่เราไม่อยากพี่มาบอกแต่พี่เราไม่บอกแล้วเราได้ยังไงสุดเลยพมอรีได้สาดิมันปาลีอ่ะเน็ตเราไปเลยเดี๋ยวแต่ไม่ตรุกูเรียนตีเดี๋ยวมาลาอุ้มมาเนี่ยเดี๋ยวแต
ဘမောဆရာတော်လေးတိုင်တော်သားမအုတ်ကရဆရာတော်ဖြစ်မဲ့ဘမောဆရာတော်လေးကရေချိုးမှုလို့ဖြတ်သွားဟာနေတော့ဥက္ကမာရတဲ့ခါနေသားမောင်းတယ်ဒီပါဠိတူစဉ်းစားနေတဲ့ကြာပြီတဲ့ဟိုကအဲ့ဒီဖုန်းတော်ကြီးတွေခက်ခက်ခက်စဉ်းစားနေတဲ့ပုဂ္ဂိုလ်ရေချိုးကနေတပတ်တိမိုင်လေးတင်ပြီးတော့တစ်ချက်လှည့်ပြီးတော့ဖြေလိုက်တာကိစ္စပြီးသွားတယ်တိုင်းမှာအဲ့လိုရှိတယ်ဒါလက်တူအရာရေးကဖြစ်ရမယ်
Germany, Sarosimala Shivari.
ตานะตะกะตุรีละเสียรอตะอุยอองลงพี่รอเออพม่าพรอหมอกูนักงานญาติยีตัวจามันนี่ซาโมเนียนโมเนียนวิเลียน Sanskrit English dictionary ตะกะรันเนี่ยอังกฤษบีดาไอ้เนี่ยมาเบปาลีเนี่ยบลูဆိုတာသူတို့သိချာသူတွေတနာလောက်တယ်ပြောလို့ရတဲ့ဘဝအဲ့မမေးနိုင်ဘူးဘမောမေးလိုက်လို့အဲ့ဒီပါဠိတကူအမှန်ရလိုက်မြင်းကုန်းဆရာတော်ဖရာနဲ့အဲ့ ပြေစိုးရီကောင်ဆရာဖရာကြီးနဲ့သူတို့နှစ်ယောက်ပြောလိုက်တဲ့ပါဠိကဘယ်ပါဠိလဲသိကျင်တယ်ဆိုတော့ငါငါကလေးနဲ့မေးတော့သူမမေးထားမိလိုက်ဘူးတဲ့ပြေးသွားတယ်ပြေးသွားတယ်ဒါမေးပါလို့ဆိုတော့မမှန်ကန်ကန်မေးမယ်မေးပါမမှန်ကန်ကန်ဖြေမယ်မေးပါမေးပါတော့ပြောတယ်မမေးဘူးโอเคမာကန်တော့ဆရာတော်အရှင်သာနာကပြေးဝင်တာဒုဥက္ကန္တာဘုရီတို့ကိုစာသွားယူသတိပြန်သင်ပေးနေတယ်ငငယ်တဲ့သွားစာသင်တဲ့ကျ
patti, wipanada. Younes Gabon, wipanada, wipatti, so we pass over Nalumishia, Talumishia. So Elo Sachan, Vemasero to Sachi, Tomusierwa, plus with death war. Pony Palu Papatine, Path of Duo Maluara, Ugana Borirua, Miletakama, Tomusierwa, hey, are you kind, Vido? Abayamasero, you death war. Sherovia. We badine, we badi, maybe in a we badi, and my wishes a brother deep as you weep out of Sarah Tampulated. Babino, two of my yard, I look, mammy, let a tradition if you with you. A joy at a cool, mammy, let a look. Mammy, let a tradition if you with you. They are a Tony Legom, a good dua, two than they are dua, Matavu, Damayon Limu, Pinyadi Damayo, Paramata Damayo, Damayon Ubaranakana, a new parent Damayo. Anubaran is a neighbor of Ion Punija, Anubaran to my own boat, two shinatua, chinatua. Eddie added legu to a name, Pajama Machu. Lunan Amnu in a canatalo, two genema diario, Swiss with me, Eddie Marupe Niga Togo, Horai Lago Nabuva, did the Chayari Nalai de Casuazoama, a child share of Piari or Narali. Eddie Machinbia, Duan Gulo, Shimia, a sentence and a shinny de it. Second was our second way and a dinner repat the hobby at a permanent. Wouldn't I be at an app, any man? Emma, wouldn't I be on Prinya Daba? Then I with my paraba. Tabe, pay up Prinya Daba, the TM, pay up paraba, the quality, pivoy, the people, the pivoy. Arava, Tatana Dambara, Arava. Pay up Prinya Daba, the Tidenea, pay up Padaba, the loo, any good to deal a bead, Tidam, Tuaro, Tuatun, and Ninjan, be your Tiwatikana, Tutuyara, pivoy, etiquette. Shuilem bau, Wilem bau, Kalemishi, Pisan Lemishi. That the margin never be. The Kura Shida Yalu, Kamia Tamas, Apali Yan, Aluya, Shemiati Yan, Aluru Bali Yadu, to Akoyawa Bali, Maru Painiga, to Maru Piai Painiga Piai Gali, to Aluyawa, to visit Diana, Lujido Pin, Grobe, Chop Yamatam to Pioza, Kumu Zulor, Malau, Asara Leshi, to the Bali Koyawa. Doing the one, the Kura Toma lady. Kamiaga Pama Mohulu, Payan Lodon Simshido, the short shows Sherro Piari, Holiday, Tiamu to him, we were an aviado, and I don't go to Toma Marie. Louis and Nitana Chibido. Lunita Sagadama, who are going to Mazia Mara, we were an theoliera, but Jesu Jubido, Patuma, Maswini Vane, Mui Vane, Adari Nival. Tatana Arabe. Arabe. Tatana Arabe. Maswini Vane, Adari Nival. No, Coco Tentono, the Drury. Coco, down window, Maswini Vane. Only Pilu Yorambo. Tita Bawago, Matila Lucien. Toro Live Kete. The Bawago Matila. What could not be the war? Share out the chain who's in the neon bin plans with her. She ran you the chain. To show what the chain is, go out and about what Lupia was about, Gida was about. I don't know, Nana Mada Doku, Chile. Parayana dojiu, Junire, Wodona mini, Aboa Piatwale, Yale de Tiao, Jabiroma, Piromataru Core, Namae, Blue Lesson, Nama, Namale, me, Mount of Azro, Saganiaga, Mamusui, a me musui, Elipo, Piroma, ne, a piva, Goro. Neswa, we have Miro Gormia, Tae, Ta, me, a piva, Lazaro, Sagalona, she no son in a pibule, Tabo Lazaro. Any matter, Nada Madaga, Mimago, Nimali, me, a coup,
aku ini balik macam korang ni malai korang main mount awas tu, siapa zaga sanjeng tu ada, sa ini ni, tercium mau, terjirah roh hub badri, terjirah roh hub badri, tu do pura bawa piaga, tu bawa jaga biru, cani gaya hari yang wen laro, di pihai bawa bili, terjirah roh hub badri, terjirah roh hub badri, tu do Pura bawa pia, tu boleh jaga bi. Tapi dengan itu pipi, tapi dengan itu, oh, nara menteri dia tahu apa? Tu tapi ya, tak kalah. Tapi dengan ini, dah buat apa? Nana mereka, anaga, waduh, ngah tahu apa? Dah, mau lewa, lupa leda. Ayo, ini nubi ya, di tu cene sih le, dah apa? Dah apa? Suruh mami apa sih le? Ngaku jeni, ngaku zeri ni, cawasan lezu. Dia, oh, megi siapa? Oh, pia kah siapa? Lurain mele de, ada mungkin siapa, okay, lurain u mele, mana, ni rumah, payah icha piala, suruh payah apa ne, siapa dua la, rara sero, cecah mana piala de, mungkin siapa sura berol le, terus saja hora, mana le, terus saja hora, dan payah pi bima bo, mana mungkin siapa, oh, mesti sura payah pi bila, berapa sole, ada ne. Bagaimana? Lo mesti sujero muli itu sendiri yang lain tau. Orde sana lihat, ah, tuh bayar orde sana lihat. Tapi sengarang tau ngaji sih me. Orde sana lihat, cewamare pelino potonai. Di ada pelin di pelin yang mesti juga percaya. Tapi payah macam ni tu. Tahu, ay pelin payah ya cegah di sedap. Mesti sah, tu cemil ya uli. Cuma yang ramai tu, guna apa? Mungkin siapa mana? Tuh, mungkin siapa? Payah pi biru mana? Demi sejauh mana? Gu payah aku mesti dewu. Payah mesti demi yang ah, macam orang itu. Payah mesti demi yang macam orang itu Thailand ni ya. Ini ya, poli pun, ini pun yang banyak. Mesti sujero, mesti jero, mesti sujero, muli di. Otsen lirau, ciumare, pleno potong lagi. Payah pun boleh lah ni. Eh, ni jauh. Ini tu senjor, ini tu besen orang. Dah biasa na. Kalau suruh biar apa ni rema, ada tina muti yo. Piaran piaran ni mesti susu berjere. Jangan pelin, amian ni ajeri aro matu. Tuh, ada ni. Prazida pelin. Pagawazina sendi. Prazida nasi tu mian senomui prazida. Tapi ni, di mesti susu leh kena deh ni ya. Prazida, tuh mana mau nai lu biara. Amian tu ku bersih deh. Suruh mereka awam ini, guna biola. Apa le? Uang saya aga, sorry. Awam ini, not at ka, not pun memetin wayang. Ada mah awam ini? No. Papi mero, poli mega ibalamnya gote ke? You miss si cewe, si dini yang mewin somnya, cimau takut, takut lah doh mana dah ika. Perasaio bungsingu jau, takut kaui, nado pian som yang semingu. Madam Naime, bermula. Ada mah awam ini sebab, awam itu lah angkat tempia ni deh. Hari, dah musuh yang itu, nak kau tukar ya? Ah, muiya lagi dah. Ha, pahli apa sih ada? Ani musuh yang ini aku pah pihon biru, muiu pihon lagi deh. Okay. Kebaniya madu bo, kebaniya madu bo ga pah muiya mian ni deh. Kami, hari awam ini bo, terangkan muiya ni tempat suri awam ini lagi. Negeri yang mana yang bisa le, nama dia le. Asal awam ni ada ku bersih je, bermalah, bori bersih belen. Apa razi dah, berdua mah awam ni ya, dewi na, wa mari na, wa biamu na, wa, ada apa orang. Lo, sahro ni awam ni mian deh, ni lagi jasa. Yosi yang itu suruh mian deh, kahre yang kerim mian awa. Oh ino, awam ni awam ni lah ni awal. Ah, lepas sahade, thayne ngah, ah, kimpa awa. Am ya mabi, memabi suruh mian lah biro. Aku ni neno, tak kalah aku mansir diri, mayu aku naik miro, suya doa le, dah udah ni dance doa le. Tak apa, mana bener, mana awam, mana mah awu ni, lepas sahli sendiri le, dah mana malu way, dah mah mana lungen dia tima, ni mabi lagi aku ni neno doa le dah. Yang kau am, ni mabi ada aku ni neno, baham ya aku, ya lah, baham ya. Kaya bermari, tu aku ni kau ni, ada ni ada doa biar ni, tapi biar awa. Adain legu tu apa ni? Ni mana yang di seluruh raya gaya bah? Ha, masuk awal je dah legu biar dah. Seluruh raya beji bo. Tapi ni ada bermak kuli kuma bermak. Tapi kau tak lupa ni. Mana le? Oma, aja se dengan dia ni. Awak ini nak duri ni masih itu? Oma Brunei masih.
ပြီးသွားတယ်တခါတည်းပြောတတ်တယ်အဲ့လိုကြဒါပြောတတ်တယ်ကောင်းတာကမပြောတတ်ရှင်းမယ်ကုလီကူကမှဗမာကဘာမှတက်ပဲအလွန်ပြောတတ်တယ်အဲ့ဒါလေးနိုင်ငံသွားပြိုင်တာပဲဇရုဒရတယ်ဆိုတော့ဟာမစိုးဘောတော့နိုင်ငံကြီးအများကြီးထင်တယ်ချစ်တော့ပြိုင်တာလေးခုလည်းပြိုင်ဆိုတော့ဇရုဒပြီးသွားတယ်ဟိုငါတို့ငယ်ငယ်အဖေရတယ်ကျွန်တော်၄ယောက်ပြိုင်တယ်ကျွန်တော်ပြင်စမရတယ်ဟေ့အောင်မင်း၄ယောက်ပြိုင်တယ်ဘယ်နဲ့ပြင်စမရမလဲကျွန်တော်နောက်မှာကျွန်တော်တန်းရှိတယ်ဒီတန်းတော့တန်းမရဘူးသူကလဲလိုက်တာကိုလဲလိုက်တော့တန်းအရင်ဝင်သွားသေးလားတန်းဝင်တက်ရတော့ဆိုတန်းအရင်ဝင်သွားသူက၄ယောက်ကျွန်တော်ပြင်စမရတယ်တဲ့ဘယ်နှယောက်ပြိုင်လို့လဲတဲ့၄ယောက်ပြိုင်တာဟာသားရဲ့၄ယောက်ပြိုင်မယ်အနည်းဆုံးဇရုဒရရမို့မို့ကျွန်တော်ကပန်းနေဝင်တဲ့တိုင်ပန်းနေအရင်ဝင်သွားရတာဆိုတော့သူက၄ယောက်၅ယောက်ဖြစ်သွားတယ်အဲ့လိုဘမအပရာဇိတာပလင်မှတ်ခဲ့ဗါရလဲနောက်တက်တပန်3ညတစ်လေးကိုအစိုးရသိမ်းလိုက်တယ်အဲ့ဒီဘီဝါကုန်းမှာဟောတမ90ကုတမ80ဆိုအလံလေးထောင်လိုက်တယ်နောက်တော့တဘုံကပြန်သိမ်းလိုက်တယ်တဘုံလံပြန်ထောင်လိုက်တယ်သူသိမ်းလိုက်ငါသိမ်းလိုက်အဲ့ဒါဆိုအောင်မြင်မှုပေါ့ဗါရလဲဘောရီမကိုက်ပလင်မြိုက်ကိုတိုက်ခိုက်ယူမီစစ်ကြီးချီ၍ရှစ်တည်ငင်းညောင်းမြေပြင်ဆောင်မြချိန်မုံတိုက်ခိုက်လာသောမန္တသားဤကဘုံရှိန်ငိုကြောက်တက်ကိုခောက်၍နောက်သို့ပြင်းဆုံးရန်စမြုံကိုမတုံနိုင်ပဲဘုံဘုံလေအဲ့ဒါမှအမင်းကိုဆရာတော်နဲ့ငါပြောတာမဟုတ်တီဗီကဓမ္မဗန္နာဂါရီကဆရာတော်ဖျားကြီးကနောက်သို့ပြင်းဆုံးရန်စမြုံကိုမတုံနိုင်ပဲအဲ့ဒီကုနာဘဂဝါဇိနာအရှင်သည်တနာရှိသမျှဆင်တော်မူသည်ပရာဇိတာပရင်ကိုယ်တဲ့အောင်မြင်တော်မူပြီဘုရားနောက်တဲ့တစ်ခါမရအောင်အပရာဇိတာမထဘူးဒီဟာလေးရဲ့ဒီမြန်လေးရှိစို့ကျဲလိုက်ပြီးတဲ့ဖခင်ကမဖြစ်သမျှငါမထတော့ဘူးတိတ်ကြိတ်အဲ့ပိုက်တယ်အော်အဲ့လိုလှုပ်ချလိုက်တာတရားမရရင်ဒီနေရာမထတော့ဘူးလို့ပြောရမှာမင်းတို့ဇော်လင်းနဲ့ရဟန်းစာသောဆွတ်တနဲ့တွေ့တယ်လားတခါကြီးသမင်းဖခင်ရလေတော့တော်ကြီးတယ်မပါဗျာတပိတော့ဒိုးနေလေတပိတော့သမီးလေးချိန်ဆန်မချိန်ဆန်ငူးမောင်လေးကိုလေတပိတော့ဥကောသနာရှိမှာ12ချက်နဲ့ပေါင်ထားတာဟာ12နှစ်ကိုတစ်နှစ်တစ်ချက်လေအဲ့ခေပတ်စံတစ်ချက်ဘာပြန်ပြောစမ်းတခါကြီးတပိတော့ညီမောင်ပါဗျာမိမလည်းကြောက်ရတယ်ကိုတပိတော့အဲ့ခလေးလေးသွားရွေးမလို့သွားရွေးမယ်ပတ်စံလေး12ချက်ကိုအရှင်မြောက်အဲ့တော့နှစ်ခုသမင်းတော့သမင်းဒီကောင်တားလိုချင်နေတာပဲကြည့်တော့သမင်းတစ်ပတ်ဘယ်လောက်လဲဟိုကျွန်တော်တစ်ချက်ပေးပါမယ်မရဘူး2ချက်ဟော2ချက်ပေးပါမယ်ဒီကောင်တောင်းသမျှပေးမဲ့ဒီဇိုင်းပဲလို့တရာတရားရှိလာတဲ့အခါမှာနင်းနေလေတွေ့လားလူတူရဲ့နှမျိုးဖြစ်သွားတယ်ဟာကျွန်တော်လေးချက်ဟာရှစ်ချက်ဟာပြီးပါမယ်ဗျာ30กว่าပြီးပါမယ်กว่า12ချက်กว่าမရှိတော့ဘူးဗျာကုန်ပြီဗျာတဲ့12ချက်ကုန်ပြီနောက်ဆုံးဆိုတော့ထမင်းတို့12ချက်နဲ့10ဗျာလောက်တန်းနဲ့တပည့်ပဲဝက်လောက်တန်းနဲ့ထမင်းကို12ချက်နဲ့ရောင်းလိုက်တယ်သိချစ်ဖို့ကောင်းငငယ်ရဆရာတော်ကြီးကပြောတယ်အဖေဦးသမ်းမြန်ပြောတယ်ထမင်းလေးကကြည်ကြည်ညိုးတယ်ကဲတော်တဲ့တောင်းနေမှာဘေးကထမင်းလို့ရတယ်ဘုန်းကြီးကလည်းနည်းနည်းရှာရှည်လိုက်တာပေါ့ဟာတပည့်တော်ကိုဝိသမလောဘတွေ့လားဝိသမလောဘသမားအဲ့ဒီဒုတိယရှည်ဝယ်လိုက်တယ်ပါဖေဟာဘယ်လောက်ပြည့်ရ12ချက်ဟာဖေဟာကြီးခဲ12ချက်တော့ပြည့်ရထမင်းဟုတ်တယ်ဖေဟာဘာလို့မင်း12ချက်တော့ပြည့်ရတပည့်တော်ဖေဟာသမီးလေးကိုသွားပြီးတော့ရွေးမလို့ကျွန်ခံတာအဲ့ဒါ12နှစ်တောင်ကျွန်ခံတဲ့ပတ်စံလေးရွေးမလို့ပါအော်စိတ်ထီတော့ရယ်โอเคကောင်းပြီဖျားမဖြစ်သမီးငါမထတော့ပြီလို့ရဟန္တာမဖြစ်သမီးငါမထတော့ကင်တဲ့အကင်ငါတော့ကင်တဲ့လို့ပြောတယ်ငါငငယ်လည်းဟောဘူးတယ်ကဲကဲတကသွားတော့ဒီတကကိုသူဟိုရောက်တော့တမီးလေးမယွေးနိုင်ဘူးလေပြန်လာတနာစရာလေးဩအဲ့ဒီမှာတဲ့ဘုန်းကြီးများရဲ့ချီးမြှောက်တော့အဲ့ဒါပါပဲအများကြီးတော့မလုံနိုင်ဘူးကျွန်တော်လည်းလုံပေးနိုင်တယ်လို့လုံပေးပါတယ်အများကြီးတော့မလုံပေးနိုင်အများကြီးတော့မလုံနိုင်အများကြီးတော့မလုံနိုင်ငါတစ္ဆာဆိုးပါတယ်ငါစာလဲရေးတယ်ဒီလက်ကလေးကဒါလဲလှုပ်တယ်ငါလက်လေးလက်အယူလေးကနားနေအဲ့ဒီလက်အယူလေးနားလောက်တဲ့ထိအောင်ကျွန်တော်လုံနေခြင်းသည်မြန်မာနိုင်ငံမှာရှိတဲ့မြေကြီးလေမီဓာတ်ကြီးလေးတွေနဲ့ဒုက္ခတစ္ဆာရောက်တဲ့သူတွေကေလိုဝါဤအဲ့ဒီရဲ့အတွက်ကြောင့်အကျွန်ုပ်ဆွမ်းတင်ငန်းကြောင်းစီနဝကမရလို့ချင်းအလင်းမရှိပါတစ္ဆာတော့ရှိတယ်တစ္ဆာတော့ရှိတယ်တခါသေးကျော်ရဲ့ယုံရင်လဲယုံရင်ယုံမယုံရင်နေအာကြီးယုံရင်ယုံမယုံရင်နေကြည့်တာကွာလို့ရအောင်မနေ့ဖက15 16မိုးသီးတန်တော့ရမယ်ပြောထားတယ်ကွာလို့ကြည့်တာလောက်ကြည့်လောက်ရဲတယ်ဟဲ့အာကြီးကြည့်တာကွာအဲ့ဒီမိုးငါတားမယ်ကွာလို့လက်နဲ့ဟလိုလုပ်လိုက်ငါတားမယ်ငါတစ္ဆာရှိတယ်မေးပါစေအောင်ချစ်ချစ်တဲ့ခြင်းနဲ့ချောင်းငါတတ်တယ်ရှိငါအသက်နဲ့ခြင်းရဲ့မနေ့ကသာသနာတက္ကသိုလ်ကကိုရော်ဒီပြောတယ်အရှင်မင်းတို့တပည့်တော်လေးမန္လိသာနာတက္ကသိုလ်ကပါမောခတ်ကျိုးဆရာတော်ဒေါက်တာကေသရနဲ့တကွအရှင်မင်းတို့အရှင်ဖះတို့နေ့စဉ်မပြတ်
Mita puke bayi. Itu sama bayi. Terus seorang hilang, jauh lah jarak. Wanoh, tu waktu dengan tersungguh, musuh itu dengan ini kalah. Tangan apa? Pilu itu boh. Kalau ngah, mah betawi, nanti leda, ji leden shada, mi kuden shada, li tatang kuden nata. Ini puan miare kudu miadi. Tunggu cakap dengan tu kudu miadi, pura kono miadi. Jenuh, cang song dengan cang si. เลือดไปตัวพี่สิจงเตียด้วยมาพิบปาสิตรีแต่หน้าพี่ดูรู้จงตัวนี่อะไรยีบีมีบีลีบีเปียนเดียจนุ่งหนังตลอดมีอะไรไม่เอาท้าเว้ยอะไรที่สาเว้ยแล้วพยายามอ๋อกูน่าจะพยายามมาพิบตัวมีอะไรมาถ้ารอบีลูกเดือนสี่รูสันนัยทูบีจะเจนจะข้ามมาพงศิษย์สุราเจนเนี่ยสุบีรู้จนุ่งจะเจนจะข้ามมา เจียนเนี่ยไม่ใช่กับเราอิเดสัมมาไม่เจียนหมดครับอุ้งอาศัยเราไม่เจียนข้ามไปเจียนโอ้โถโถเอี้ยมีอะไรมาคลีเนี่ยเนี่ยว่าน้าเลยบ่เอี้ยบ่เอี้ยบ่เอาหน้าเป็นแม่เนี่ยไหมกูน่าจะสาทันยีเจียนมาไม่เจียนกับเราเอาอย่างเออเอี้ยเนี่ยมาทีก้าเอี้ยเนี่ยพี่มาทีก้าดีกว่าดีลูกชิมาบุตรเวทุสุนิสาบีเรดพูมาไม่ยัง ยันน่ะมาเพื่อทำยังงามมาถ้ารู้ปีกว่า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 
မဲ့ပစံဟဲ့ကျုံမိဘမအားလာတတိချက်ချင်းချမ်းသာတော့အဲ့ဒါပါအဲ့ဒါပါအခုလေနီးအောင်နာနီးအောင်ပင်လှမ်းဆိုတာခုနပြောသလိုထူးမြတ်တဲ့ငါးပါးအာယုံအကုန်လုံးပဲအနိစ္စနဲ့ဒုက္ခကိုခြံဆရွယ်အနတ္တသဘောဆိုမိတယ်တော့ကောင်းတဲ့စကားကြီးလောကီစီစဉ်ဆိုတာရေးအိမ်နေပါဆရာတော်ကဒဂွန်နိုင်နဲ့ပန်းတင်ကုန်ရောက်နေတယ်အခုရေးနေတယ်မဂ်ကင်ယထာအောင်းယရဏအလန်းနဲ့နောင်အနာကစတမီပြပါလို့နိဗ္ဗာန်ကိုရွှေပြီးမြက်ကိုပတ်ဖို့မီရောက်ရပါလို့ဤရှင်ဖရာကောင်းတခြင်းစာသာတခြင်းတော့တခြင်းပဲတခြင်းတော့တခြင်းပဲဒါပေမဲ့ခုနသူပြောလိုက်တဲ့စကားလေးတွေမှာအော်တကဘာလုံးရှိသမျှစပူမီတခွင်းဝဲမြင်မြင်သမျှတော့ဘဝအစဉ်မတီးတယ်ဘဝဘမဘမလည်းကောင်းအောင်မှမြင်စပူလေးတကြွလုံးမှာရှိတဲ့အရာတွေဘမများထာဝရတီးလို့လေတော့နိဗ္ဗာန်နန်းကိုနီးအောင်ပင်လှမ်းနေပါလေဒီနေ့တရားကောင်းစင်ကဖတ်တယ်လေနိဗ္ဗာန်နန်းနီးအောင်ပင်လှမ်းဥကျော်လွင်ဒေါ်မမူဆွေတို့ရဲ့အဲ့တော့ကျန်လေနှလုံးသားဝယ်ဖျားတယ်လေနည်းဖျားတယ်အဲ့ဒါရေးနေတော့ပန်းတင်ကုန်လို့ပန်းတင်ကုန်ရောက်နေတာပန်းတင်ကုန်အဲ့တော့ပန်းတင်ကုန်ရောက်နေတော့တချို့တချို့နေရာတွေမှာသူတရက်နှစ်ရက်လောက်ကြာတယ်ပန်းတင်ကုန်ပြီးလို့ရှိရင်ပြည့်စရာက30ပြည့်စရာ30ရှိတယ်ထူးခြားကြနီဘောကဖယားရှင်ပွင့်တဲ့နေမှာတဲ့တဲ့ဖယားကပြစ်စင်17စင်ဖြစ်နေဟာသွားတာပဲသိပြီလေပျားဖို့ခက်သွားပြီပြစ်စင်30ကအကုန်လုံးပဲကာမတဏဘဝတဏဝတ္တဏဓမ္မစရိတို့ဟောလာခဲ့တယ်အခုပြစ်စင်17စင်တွေ့နေတယ်ဟာတေဟာအော်အဲ့ဒီမှာပြစ်စင်17စင်တွေ့နေတော့မှအော် steps of the body check the ဘောရိတ္တတာတို့ရဲ့ခြေလင်းတွေဘုရားလောင်းတွေရဲ့73ပါးသောစိတ်အခြေအနေကိုဆိုလိုတယ်တဲ့ဒါသမာယနာဖြစ်သွားပြီကာမတဏဘဝတဏဝိဝတဏဆိုတဲ့ပြစ်စင်30ပန်းတင်ကုန်ပဋ္ဌနာပြီးရင်ပြစ်စင်အကြောင်းခံမဲ့အာကြည့်လိုက်တော့17စင်သူကစာရေးတာပြီးအောင်အကုန်ရေးပြီဆရာတော့တွေ့တယ်မြတ်အကုန်လုံးသီရီလင်္ကာအင်ဒိုနီးရှားဂျဘာခုနကပြောတဲ့ Thai အကုန်ကဘာမှရှိတဲ့နိုင်ငံကဇီရီပထိုးတွေရဲ့လက္ခဏာတွေဒါတွေအကုန်လုံးတွေကိုလောက်ရတယ်။ကံကောင်းကံကောင်းသွားတာဘာကောင်းသွားလဲဆိုတော့အဲသူ့ရဲ့အဲ့ဒီ architecture တွေပေါ့ Saat or glossary အဲ့ဆောင်းတွေတခု Saat history glossary ဟာကံကောင်းလိုက်တာသူ A ကနေ Z ထိဇီဒီပထိုးတွေလည်းအကုန်ပါတယ်သူ့ထဲမှာဘာဖြစ်လို့လဲဆိုတော့ minaret ဟာမတွေ့ဘူး
MINERED MINERED ထိုင်းနဲ့ဟိုသူရိလင်္ကာနိုင်ငံမှာအဲ့ဒီဟာသူထဲ့ထားတယ်သူတို့အဲ့ဒါကိုပန်းနေငုံလို့မရေးပဲနဲ့မီနာရက်ဆိုတော့ဂုဏတော်ကအတ်ဟစ်ပန်ကလိုးစတိုရီအဲ့ဒီအဲ့ဒီကျန်ကြီးသွားတွေ့လိုက်တော့မှအနုပညာရဲ့တမိုင်းကြောင့်ရဲ့ဝေါ်ဟာရတွေကိုစုပြီးအေးရနေဇက်တွေရေးထားဟောကန်ကောင်းလိုက်တာလက်ကလေးအဲ့ဒီပေါ်သွားရောက်လိုက်တော့တော်တော်အလိုလိုအစောကထွက်လာအဲ့တော့ဒါပေမဲ့ရဆာလေသူက
minaret El Azabat Mosque. Ari beli ye, pre naja cili tu. Oh ram, patana sudi matu a. Saya rasa ugotan laga. Ziri inga patana, adi be ziri inga pat orang paningo, adi be patana ye je sudau ya. So ari minaret sura. Oh ikal kalah Muslim kalari tu ye prayer room hoboma sudau mu apuan aje minya sudau yang pujaare. Tapi ojan. Aku dua orang paningo aw masih de patana. Tu Muslim yang aku amian orang tetep rumah aw aw dua orang pasudau ni dah. Through a prayer, oh, minaret, a thoughts, slender towers, typically parochi mosque, with it, a balcony from which, from Muslim call to prayer room, or Muslim to very aside. So, you know, at glossary, history and glossary. So, two Salonian, Peluma Shamaya, Punga, Tapiama, all that suit on, Jimmy Hari, a Kurunji, the top. Oh, di pandai guna suri bang. Garu apa? Ngah patna lalu dia berpulai deh. Tiada orang. Sudau yang sudah, terus sudah sudau ni. Tapi sudau macam mana? Apa so? Air patna ni apa? Jangan biasa, tungsen pih. Tapi biasa sedesen jiran. Air biasa sedesen ngah balai. Sorry, sedesen jiran. Payah lau yang sih cini tungju ni paramiro serva. Todi deh, todi deh. Ada masalah apa? Mimi le syarikat we luar apa cina, sapaian father reading, nyonya ini je lepas a complete translation of a classist introduction to Tibetan Buddhism, translated by the Dwaro. Aisyah mana ni ada siapa? Biro, kau siapa sahul siapa? Pergi ke rumah, berapa paman Aisyah? Tapi apa dari sahul ni siapa? Kau mi sahul ni siapa? Di jauh ni apa lulus amle, berapa amle? Baru ye dah le, ada lagi bu, mana mana pialan itu luar le, kemarin. Tu mian ye biru china, ini ane lagi buat apa? Tapi kau mi, satu malu aje, satligari satu deka, balu thara le. Di Syria bermasih dah le, ni boh masih dah, ni boh ni ngau peruah tiba tiba le, peruah maya na le, tu tu main le. Tapi so ini peke mana dia pialan lau le, ada maguna bori tada, peyal lau ni seichi ni, tomu ni, di seichi ni tomu si ma di barmi sewagu, china biru, tercene tomu bawa satu ku. Jiwa biru, biasa yang sedang saya tahu ada. Aku saya kawan, biru, putih nol. Dan kau mi, tiada wara ya, di bawah tiada wara betul lelu sih. Pinya diga paya, tada diga paya, wuri diga paya. Adi paya dong tu di parami serva u pihjinya pinya. Sedang dia tahu dulu. This is according to tiada wara berusia. Dan tiada wara tu lelu piala ni. Dan demi diri, kau ku piala no. Bejaman orang masih itu. Tiada orang ni dah suruh pinjadiga paya, tadadiga paya, uriadiga paya. Dua kormasian orang paya, pinjadiga paya, pinjau diga tuare. Guna orang tadadiga, tadadiana tuame, uriadiga, uriana tuame. Lebih dengi, sedih dengi, sejauh dengi itu, dengi ni mian tuame. No, hobi no. Adi paya tu sudi, parmi serva upiero. Adiga lude tadah, uriad pinjau sure tunggu ye, parmi serva ye sedungde. Okay, pilihan. Tuh Maya na, tuh ada yang Babylonia Maya na bura badau, lela, lelu, media, sihir. Tiada orang puno jimiaru, tapi macai cium. Belum macai cium ni esok. Siapa piari kalau piore? Shuise jarah biro mahar, shuise gu pansen bimaro, shu itu gu melila jenau, mati jenau guru, telu piore, telu mau bau. Bura badau itu piola rujin. Tiada orang Maya na, mienya me kat kabalunga sihir. Adi sihir teh ma. Mahayana bora bawa aku, kawangan pucai dia, terus cai dia bora no. Mana bora mau, mana marah mau ibu aku, cai dia jauh bora. Tiada orang yang mahayana sahing, tiada mahayana kan, pupian, pusau di mana, puyo le kawangan lekan. Tapi tiada le pupo le, Richard Gere, Steven Seagal, sahing, terus Hollywood masih le dia mina mina dia kuno, out mahayana pura sah. Tapi oh, kawangan macam tu tiada, terus, cekikan, aku nak terus dia kuno, sekianu.
တို့တွေအကုန်လုံးတွေကမာယာနဗုဒ္ဓဘာသာကိုကြိုက်တယ်။မာယာနဗုဒ္ဓဘာသာလည်းရေးဖို့ပါဖို့ရှင်းပြောရင်အယက်ဆန်တယ်ဝိတုဆန်တယ်အနုပညာဆန်တယ်ဆိုတော့အခုဆိုပါဆိုအဲညီညီမောင်မကြိုင်ဘလို့လဲလူလူလေးလေလူလိုင်းနဲ့ဘာမှပြဿနာမရှိတော့ဘူး။အဲဒီနေ့လေအညီညီမောင်ရဲ့သူစရိမကြိုင်ရင်တန်းသင်းရှင်ရဲ့ဆရာတော်ကိုချီးယူတယ်ဆက်ရေးစရာမရှိတော့ဘူး။အဲ့ဒီလေအဲ့ဒီညီညီမောင်ရဲ့ဇနီးကြံကြံသင်းသင်းရှင်ရလေအိုးအရင်တော့ဓမ္မစီဥပဒနာလို့သူပြိုင်ပိုးခဲ့တာကြစိတ်ဝင်စားသွားပြီခုနကတော့ဆရာတော်ဥပဒနာတရားကောင်းတယ်အဲအဲ့ဒီအဲ့ဒီအဲ့ဒီလင်မယားကဆရာတော်ရဲ့ကပ်ပြီးရဆရာတော်တကဘာမှစိတ်ဝင်စားဘူးရုပ်ရှင်လို့လည်းမကောင်းဘူးအဲ့ဒီညီညီမောင်ဆရာတော်ကလည်းအရင်တော့သူလဲကွန်ပျူတာနဲ့ကြောင်းပြီးတာအညီမောင်နဲ့ကြောက်တယ်သူသခင်သုံးအောင်လေပြိုင်ပိုးရင်းပိုးနဲ့သူမရလို့လေအဲ့ဒါဟာလားဆရာတော်အလိုရှိသားရှိခဲ့တာလားလာဇလန်းစားတာလူလူလေးရလေဒါအဲ့လေအခုသူ့မိမလေးကဟိုရိုးသားပါတယ်ကျင်ရဲ့သင်းရှင်ကဆယ်တော့သူ့တို့တငယ်ချင်းလိုတယ်ဟိုကောင်ကလေအဲ့ဒါမိမနဲ့အိမ်မနေရဘုန်းကြီးဘာစိတ်မကုံသေးဘူးလားဆော့ဇလန်းကြွတက်သွားပြီတက်လားကြွပါပြီအနုပညာဖြစ်သွားပြီအဲ့လိုလုပ်တယ်ရတော်ရရနဲ့မြတ်စွာဘုရားနဲ့တဏီတယ်မွေးတယ်ဒီဝရတ်နဲ့ no ဒီဝရတ်နဲ့ရတော်ရရသည်မောင်နှမဝင်းခွဲမောင်နှမအရင်ဆိုပြန်ကြိုက်လို့မရတော့ဘူးဒီဝရတ်နဲ့ရတော်ရရသည်မောင်နှမဝင်းခွဲဒီဝရတ်နဲ့ရတော်ရရငငယ်တဲ့သမီးစားသိတဲ့ရမင်းသားကြားနေယူတာအဲ့တော့ရန်သူဖြစ်တာတော့ဘုရားအာကြလာဇလန်လာပါပြီပြီးပါပြီလာသွားပြီဒီဝရကဘာလို့မြတ်စွာဘုရားကိုတောက်လျှောက်လိုက်ဘုရားကရှေ့ရရတော်နေဒီရွဲကုန်ဒီဇလန်မှာမင်းဘုရားဖြစ်ရင်ငါဘာညာတာတကအဲ့ဒီဆုတောင်းခဲ့တာကိုအသာလေးထားလိုက်တယ်အဲ့တော့ကဘာကြိုက်တာပေါ့အော်မြတ်စွာဘုရားသိတဲ့ရတာနဲ့ပြီးတော့အဲဟိုမြတ်စွာဘုရားကဂျိုးရကိုညနဲ့ပြန်ပြစ်တဲ့ခါမှာအဲ့လိုဒီဇလန်လေးတွေလလိတာဝိထာရာတို့စသည်ရဖေအခုဂေါရမရှင်တော်မြတ်ဖရာနဲ့အဲတိတ္တရမင်းသားနဲ့ဒီဝရတ်ဒီဘာလို့ရန်သူဖြစ်ရလဲရတောရရာကြောင့်ရတောရရာအချောလာကြောင့်ပြန်ပိုးရင်းနဲ့ဂေါရတိတ္တရနဲ့ညားသွားတဲ့ခါမှာမနာလိုတော့မနာလိုတော့အဲခုနပြောတဲ့ဓမ္မစီရိယဒီကောင်မလေးနဲ့ညားတယ်အဲမတ်နီနီနဲ့ညားမယ်မတ်ဝဝါနဲ့ညားမယ်ညားပြီးတော့အဲဆေရာဖုန်းကြီးဝတ်သွားတယ်ဟိုခုမတ်နီနီကလည်းဘေကုနီမှာဝင်လာတယ်ညီညီမောင်ကသူကလည်းသာသာနဲ့ဝင်လာဝင်လာပြီးငါ့ကိုဒုက္ခပေးမယ်ဆဆလန်းလှသွားတယ်အဲ့ဒါမာယနာမာယနာလို့ရေးလိုက်တော့အာအေးတော့တိတ်လှတယ်အဲ့ဒါရဲလို့ကောင်းတယ်ခုနကတော့အဲဒေဝရတ်နဲ့မြတ်စွာဘုရားဒေဝရတ်ကဖျားသာသနာကိုလူကျင်တာလေအစရစနဲ့ပေါင်းတယ်ဆိုရိုးရှင်းတယ်ရိုးရှင်းတာဖြစ်ခြင်းကြောင့်မလှအောင်အဲ့ဒါကြောင့်မာယနာစပေတွေကပို့ပြီးခုနကတော့ပညာဓိကဘုရားတရဓိကဘုရားဝရိယရိကဘုရားပညာကိုအဓိကပြုတဲ့ဘုရားပညာလွန်ခဲ့တယ်တရားတရားလွန်ခဲ့တယ်ဝရိယလွန်ခဲ့တယ်ဒီလိုမလားဘူးဘောရီဘုရားလောင်းများသည် kin like ဘောရီချိတ်တယ်ဘယင်လိုကျင့်သုံးရမယ်တဲ့လာပြီလောကတွေကိုချလိုက်ပြီရက်ွက်တွေဝင်သွားလိုက်တော့ဘယင်ဆိုတာကိုယ်မိသားစုတွင်ကွက်မကြည့်ဘဲနဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ဟာရင်လိုက်ဖြစ်တော့သားလို့ကိုယ့်ရဲ့အော်ဘယ်နေရာမှာကိုယ်အိမ်မှာရှိသလိုအဲ့လိုတိုင်းသားပြည်သူတွေပုံမှာဒါကြောင့်တို့ကရေးလိုက်တယ်ဘယင်းနဲ့တူသောစိတ်ထားထားရမည်တဲ့ဖျားဖြစ်ရင်ရည်ရွယ်သူသည်ပုရုဇဉ်တတ္တဝါအလုံးကိုအုတ်ချုပ်သူမင်းကောင်းမင်းမြတ်ပမာရင်ဝယ်သားကဲ့သို့သဘောထားကအကူအညီပေးသည့်မင်းနဲ့တူသောစိတ်ထားရမည်တဲ့တို့ရေးတာတို့ရေးတာဆက်ရှင်ဘယင်းကအဲ့လိုထားရတော့ပြီးသွားပြီဒုတိယလှေသမားတဲ့ဘုတ်မန်လေသမားပြချင်းကြောင့်အန်တီဒေါ်မမူဆိုရအဲတမရကတော့သူကဟိုဘက်ပို့မှာပဲကိုငွေဆိုဆိုင်ကားသမားပို့ပေးမှာပဲသူကဟိုဘက်ကောင်ပို့ပေးတဲ့ဂရုသမားပြချင်းကြောင့်ဘော့မန်ပြချင်းကြောင့်ဘသူ့ဟိုမှမယူပဲနဲ့တရောင်းစားဖြစ်ပြီးဘယင်ဖြစ်ပြီးပစ္စံရဟိုဘက်ကောင်ပို့ပေးသလိုပဲတဲ့အဲဂရုပို့သူလေသမားပမာစိတ်ထားရမည်တဲ့ဘော့မန် like မိသူ့ဟိုမဆိုဟိုဘက်ကန်းသူရောက်အောင်ပို့ဆောင်ပေးသူလေသမားလိုစိတ်ထားရမယ်ဟောနောက်တစ်ခါကြပါလေတိုးထိန်နဲ့တိုးချောင်းသားတိုးတွေကိုအချိန်တန်ရင်ပို့ဆောင်ပြီးတော့ပို့သူလိုဟိုဘက်ကန်းကိုပို့ပေးတဲ့သူလိုအဲ့လိုသူတို့ရေးတယ်သူသိချိုက်တယ်သူသိချိုက်တယ်တမယနာလားအဲ့ဒါပဲဘယ်ရပါလဲ a complete translation of a classist introduction to Tibetan Buddhism အဲ့ဆောက်ထဲမှာဟာပြီးသွားအဲ့တော့လိုက်ရှာရတာဘယင်းနဲ့တူရတဲ့စိတ်ထားရမယ်သူလေဂရုသမားလို့စိတ်ထားရမယ်ပြီးတော့သူထိန်တဲ့သူကြောင်းတဲ့လို့စိတ်ထားရမယ်အဲ့စိတ်ထား၃ခု ਨੇ ခုနတုန်းကပါရမီ7နဲ့ပေါင်းရင်73ခုသောအခြေအနေတွေဒီဖျားမှာထည့်သွင်းပါတယ်လို့နိဘောနိုင်ငံရဲ့ဖျားပါပြီးသွားပြီဟုတ်ပြီနော်နိဘောနိုင်ငံရဲ့ဖျားပါအဲ့ဒီမှာ13 step ဆိုပြီးတော့အောက်ဆက်ကောင်းတာခန့်တွေ့ဘူး
ข้ามดูเนาะตัวนั้นตัวเราตัวอยู่เจริญเพย์เจริญเพย์เจริญนี่ปะทุเรียวตัวอยู่ผัวเราเป็นตัวนี้นี่บ้านเองเพียรอมยังลงจะลงชีวิตจีบิ๊กไอน์สโตรคอร์เลยไอ้เนาะตัวเราไอ้ผัวไอ้บัวตัวนั้นบาลีเรียนเดี๋ยวว่าไล่อะไรที่พยายามจีบิ๊กอ๋อยังสู้พยายามกันไม่ได้โมลิน อีโลกอะไรกูเรียนโนมุโดตัวอะไรบ่เนี่ยสอบไปอะไรโลกเอาชีเดี๋ยวไปก็ปีนยามีเลวอย่างเดี๋ยวไปก็กรุณามีเลวอย่างอ่ะตัวโลกชีได้ไปอ่ะเวสเทิร์นไอน์แอนด์คอมเพคชั่นอ่ะตัวนี้พอเลยยังสอบไปอย่างเช่นที่ก็ปีนยากรุณาเนี่ยทูบิ๊กไอน์พี่อาร์มพี่อาร์มนี่บ่เนี่ยพี่อาร์มมีเลวอย่างจีดีพี่อาร์มดูจีดีโลกอะไรอะไรพอเลยโลกดูโลกเข้าไปอะไรก็สัตว์ทารกเอ้ามากูน่ารู้ว่า ปัญญงบอกพี่ตัวพี่เนาะอันนี้ปัญญงว่าคุณน่ะสุดดาวเสียพี่พัฒนาอุศิมาพี่สุดดาวเนี่ยสุดดาวเนี่ยมาแล้วสุดดาวเนี่ยจะสิ่งใดนิยมสุดดาวจะดีสุยาเวพัฒนาดีตระหน้าพัฒนาสังดาพัฒนาลูกนิมิวตัวอย่างลาบีไปเลยตระหน้าพัฒนาเนี่ยสังดาพัฒนาพี่จี๋ ตอนนั้นตอนนั้นอะไรเว้ยดีไซน์เพลย์เอสเปอเรชั่นเดบิวต์ตรงนี้ลงมาพูดนะแล้วตอนนั้นตอนนั้นอะไรตอนนั้นพัฒนากูดูเรื่องลบไปแล้วเพราะว่ากูอยู่เว้ยตอนไหนเด็กกูดูพัฒนา ยันน่ะพี่ผู้ในบ้านยาบุตรวันพัฒน์ตัวได้มีนวลเลยแต่กูดูสันนั่นเรื่องมายูยูเลยตรงไหนเดี๋ยวเลยสิเลยเนาะยันสวาบียาสิว่าสุดตรงเลยละตรงเลยพัฒนาพิวเลยพิวเลยเกี่ยมีอันยันได้เวทีน่ะเดิมันที่สิ่งเดียดนี่ละแต่เป็นยูเดนบาบูในตัวนั้นได้เรื่องนั้นได้เดียวกันอ๋อส่วนสิ่งเดียวจำเนี่ยพี่เด็กงา นี่แม่งกูเตี้ยวเท่กูรู้ป่ะจ้องพี่พารู้พี่มารู้งานเอามาชีเดตัดแต่ว่าวินิยากรุณุตันดาเรตันตาเดียวกันนั่นเนี่ยตัวเราดูได้กูนี่แม่งนั่นแม่งกูเกิดเมลูอีดีอีดูพัฒนาคัตวาตุตองสุตองเกลเอาไปเนาะอะไรอ่ะที่สามลาดีมองเด่นทุ่งอะไรอ่ะที่สามลาดีอยู่ขนาดอะไรอ่ะที่สากาโยนิโดมันนาดีการะอะไรนี่เนี่ยตัวอะไรโยนิโดไปกูมันนาดีการะอะไรนี่เนี่ยตัวอะไรตัว ตัวพี่ตัวอันนี้ยศนั่นลงด้วยแม่แม่สุดาบาลเลยส่วนอีเดนทุกข์อีเดนตมุริยตัวอันนี้ตัวอันยันทุกข์ตมุริยตัวอันนี้อาจจะเลนี่เนี่ยตัวอะไรตั้งแต่นั้นมาแล้วเลือดสันนี่ตัวเราอากงตรงนี้เนี่ยตัวอะไรตั้งแต่นั้นสับเพี้ยนอากูจีเมื่อสุดาไปยาบาลเลยสุดดาวสุดปานไลบีสุดดาวดินเชิดตัวเองก็ว่าจะมาปุรุษินด้วยยิ่งเสียตัวยองลงมาปานไลสุดปานไลสุดปานเราคนนั้นมาชินี่เลยตัวไม่ได้สุดเข้ามาเลยอะไรตัว ดีดีใช่ไหมบ่บุญอ๋อโคลงโคลขาดเลยอ่ะมีมีนี่เย่ป้าเจ้ามีอะไรเช่นเนี่ยเพราะว่าห้องงาพิวสูดาวยองเช่นเนี่ยนู่นมีอะไรชีวิตอ่ะตัวไอ้คลั่งชีเลยจ้ะตู้ไม่ได้เลยอะไรยามเอาขาดรักษาไว้ซะหูบัวบัวเรื่องว่าตัวตุ้ยเก็บบุญเลยมีนั่นดูชิดตัวเลยมีนั่นได้เลยไปไว้ถ้าส่วนตู้บ้าเจ้าเลยตู้พยายามดูเจ้าหน้าพี่ยองตู้จะจีนอยู่ตัววิจามันเลยงาบุญของเพียสูที่เป็นอะไรพยายามดูบุญตู้ไม่ได้เลยเด็กงาบุญเทียบอยู่
mah parmi ini pime, tu pime. Tapi tuah sih liru ame. Makau mau biar uno, tu do tan de yaro sih tuah bi, bi tuah bi. Ada kau ni baga. Siapa nama teri? Patenah semua pawai ni, pihatlah, mepi pawu. Kudo kau mule luine. Ayan teri awi ya. Oh, di sini macam si makan tu aji, di sini ananda, di sini tari bodra, di lo tu cibido, payah sih nama. Kebarat tadi. Kebarat tadi tengah. Ayan teri awi ya. Ini mati mian kedu. Sejarah bani, sejarah dia. Ugu ada nalu, dia awak kau ni layda. Oh, tengah mana domu silu, cuk cuk ni layda. Tambah mana? Ayan teri awi ya. Di mati lu, debi orang ni. Tawa ko, bawa mi, si mian ya debi pece mana? Dugu yang na pece nama u. Tu tiada nara, no? Mau dengar ye? Tiada nara. Nara, teri awal ada dana dambra, ria dzani ada. Dandra piak nara, dandra piak ni ni dua awal. Ero ayan teri awi ya di. Cendari bodra mati di, si si mau gelandi, turu hari time pejasa ni tema. Tawa kau buah mi, naga de, naun naga ma,
กบาร์ดได้มาป่วยไหมแต่ดินเชนเนี่ยกบาร์ดมาป่วยไหมกรมาเชนอพยายะท่านมาตาวกัดปวามีพี่อารุวายีอีดูปัตนาสุดดาวนิ่งกูอากาศดีพิวเกเรตุสุดดาวไลด์ข้าทว่าพยายะเชนเดินมาสุดดาวไลด์สุดดาวมีรอปัญญานิกรนนอลายวัดดูดึงงานนิกาเมสุนิกาเมปัญญานิกรนอพยายะเชนกูข้าทว่าปะกาวัดดูตาดนิกามูรีพิวีพยายะเชนตาดนามาปะเบสัยตัวเชียนพิวเรเรนาราเยจีเรปัญญาบี เอาไว้เนาะกูยิ่งมองยิ่งก้าวัดดูดึงงานนี่ก็เด้ตาดนาบ้านเนี่ยวันนี้ก็ตาบ้าพยายามเชนเนี่ยดูวีเดี๋ยวต้องสอดว่าบาลูกเข็ดอะไรตาดนาบ้านมองเงินน้องอ่ะยันเทราวิยาอีอุกอดานาลุติยาวก้าวเนี่ยมาเที่ยวสิ่งเดียวบ้านนี้สังเกตว่าพี่นั่นดูถ้ามาคริกะอิเดียดูอาชีพที่โอลีตัวเอี่ยวตะโกอาชีดูลูกอ่ะกองทุกท่านลูกท่านลูกท่านบ้าบ้าลูกต้องอะไรด่ะอันนั้นก็เรียนน้าวนั่งกันแล้วเนี่ยกรมามีสวาบยาเชนตาดนาบ้า ตาวก็บ่าวมีตาวก็ดสูบพิลูบายอีดีอีดูปัตนาการีสูดองไรเดกูดูเนาะมองดีหน่อยกูดูเนาะกูดูมองเนาะกูดูไอ้กูดูเนี่ยสูดองไรเดสูดองมีดอมาปัญญานิกรนโดกูดูกามูรีพิลูบะกาวัดโดกัตวาเบียจีนตาดนิตาดนาเรวันไหนบ้าเบสิจวยเชียงยันพิวเรเตียรีอาทูเดแต่มันน่ะแต่มันเตียรีกูบลูมีอาทูโดเลวิดีแต่มันเตียรูเตียมีกุลกาว ในวันนั้นในวันนั้นอายุพี่บุญละก็ในบัดดีตรงพิเศษอย่างนั้นได้กี่มาสมานัยเนาะปากข้างในรู้เลยสุดท้องข้างในดาวปากข้างในดาวปัจจุบันอะไรเปล่าล่ะแค่เดี๋ยวนี้เนี่ยเต็มมือเลยผมยังน่ารู้พี่มานะผมเสียเราก็ตานาก็น้าวนามเอเรมิเรียมเนี่ยสวาบยาธรรมะที่ยาวธรรมกรีกาพิเศษนะที่จะมาตัวเราบรรลุว่าไม่พิบูเนาะพิบูอะไรพิบูอะไรเปล่าล่ะไม่พิบูแค่เดียร์เดียร์ก็ วิเดนต์เตียรูเดียมีกูเบรอมาในบริวนาตกิมายาบอกตัวปัญหาตักขานายดาตัวนกูรู้เนี่ยกรมาพยาเชียงป่วยนอมาตัวอะไรเลยกรมาพยาเชียงป่วยนอมาไซเดราบานีอะไรเตียรูนั่นนี่มาเชียงกูมาละกัตบาบานยาพิเชนเลยสุปันไลดาพิเชนยาไม่เอาโน้ไม่เอาไม่เอาวิเดนต์เตียรูเดียมีกูในบริวนาตกิมายาบอกตัวปัญหาตักขานายดาตัวนกูรู้เนี่ยกรมาพยาเชียงป่วยนอมาตัวอะไรเลยกรมาพยาเชียงป่วยนอมาไซเดราบานีอะไรเตียรูนั่นนี่มาเชียงกูมาละกัตบาบานยาพิเชนเลยสุปันไลดาพิเชน
ลูกยานนั่นยังซีซิงตัวงูเช่นนั้นเลยกระดิ่งงูก้องสีลูยุยกูดูไอ้ยูมิวมิวกูจูจูสัญญากับเซบอันนั้นสาวบัวนิ่งบัวดงลินดีวุ้งเข่งวุ้งเหนื่อยสีดีเลือดเสียรอตาเวอะไรอะไรจะมองได้ขอได้เปล่าท้อเลยลูกยานนั่นยังซีซิงตัวงูเช่นนั้นเลยเทียนยี่เลยบัวน้องกูกระดิ่งน้องกูก้องสีลูยุยฮะ ก็รู้ว่านายสิ่งก้อนนี้ที่มีรอกูดูอายุมิวมิวกูจูจูซาซาพิวดงยากาเซบาปงยาปงยาพี่เด้อเนาะอภิเษกอะไรก็เลยรู้อะไรเลยปงยาพี่เด้อบ้ากันเลยรู้อันนี้มาทำให้เสียรู้ว่าบ่ายได้เลยสิรู้อันนั้นรัตเตย์เป็นเนี่ยยีทาร์เองอาทิตย์ที่มาสายยีทาร์โอ้อันนี้อภิเษกอุดมีอ่าอันนั้นรัตเตย์อภิเษกบรูซาร์เด็กกบยาอุดมีเปล่าอันนั้นรัตเตย์ชูบาลเนี่ยแต่มาคุยเราสักข่าวป่าว ชูเปล่ากะข้าเหล่าอีอุดมีสกัดอะไรดิเบบินยาชีโก้เพียสกัดส่งอะไรมาเทโรบ่าวอะไรอันนี้อันนั้นตัวเย็บเป็นอะไรตั้มมาเป็นกัสอะไรเด้อสรุปอันนั้นตัวก็ข้าตัวปุ่งยาเก่าเนี่ยอภิเษกอะไรก็เลยตัวตัวเลยตัวแต่เนี่ยสวยสันลูเปล่าเป็นเสียเสียตัวเลยตัวตัวเลยอันนี้ตัวเย็นเนาะทำไมจะรู้ที่ยามันหนาบานเนี่ยจุดเดียวกันเลยที่อันนั้นตัว การเมียธรรมะถึงมาอุลุโมทุกข์เห็นสวยดูอันนี้สิอเมียเนี่ยปนัดเนี่ยอเมียเนี่ยปนัดเนี่ยเตียเนี่ยปนัดเนี่ยอเมียเนี่ยการเมียอันนี้สิการเมียเนี่ยละการเนี่ยละการเมียยังมาเรียบยาอันนี้สิยาทำไมรู้ไหมอันนี้สิการเมียเนี่ยละการเปียเช่นละก็ไม่รู้ว่ากูไม่รู้การเมียเนี่ยละการเนี่ยละการเมียยังมาเรียบยาการเมียเนี่ยละการเปียเช่นละไม่รู้ว่า แต่ดูว่าเสียรู้ว่าไม่มีเอ้ยมาเล่นเนี่ยเอ้ยมาเล่นเนี่ยการเปียเช่นนั่นละการเมียเนี่ยนั่นละตัวบีดอะไรพี่อะไรกันแม่ขยายะแต่เป็นปารีสอชิลาชีเลยการนักกรรมอเมริกันการนักวิบากะอเมจูบีเลยตัวกรรมอพิวกันตัวกรรมวิบากะอพิวจูบีเลย
တော့ကကန္နကန္နတော့ကအဖြူမဲရွဲတယ်ရောတယ်အဖြူမဲအကျူမီတယ်ကံမဲခရကံကုန်မှုခြင်းနဲ့မဲလည်းမမဲခြင်းဖြူတယ်ဥက္ကဒန္လာချောခြင်းလားမချောခြင်းဘူးချမ်းသာခြင်းလားမချမ်းသာခြင်းဘူးအာနာရခြင်းလားမရခြင်းဘူးချောလည်းမချောခြင်းဘူးမဲလည်းမမဲခြင်းဘူးအာနာလည်းမရခြင်းဘူးကံကုန်တာသိခြင်းနဲ့ဒါပြောတာအဲ့ဒါထေရဝါဒသဒ္ဒနာသာဗျာဒါပြောတာအဲ့တော့နေအောင်လားနေအောင်မဲ့လမ်းဒါပြောအခုနောက်ရတော့ဖရ
ောင်းတဆူဖရားရဲ့ခန်းရတယ်လေပဇုံဖြစ်လိုက်ငါဖြစ်လိုက်ကြက်ဖြစ်လိုက်ဝက်ဖြစ်လိုက်အာဘတရားမင်းဖြစ်လိုက်နဲ့စုံကြီးဆန်းကြီးခုနအဲ့ဒါအဲ့ဒီတန်တရားဝဲရတဲ့မှာစုံကြီးဆန်းကြီးမသွားကျင်တော့ဘူးတဲ့တချင်းလေးအမလေးကောင်းလိုက်တာနော်တန်တရားဝဲရတဲ့မှာမဝဲမဝဲကျင်တော့ဘူးတဲ့ဗျာဟာ तू ကတူပြောတယ်ဗျာတန်တရားလည်းမဝဲကျင်တော့မင်းတို့ဝဲကျင်တယ်ဟုတ်တန်တရားလည်း तू ကတန်တရားတဲ့ဩတွေးကဆင်းကျင်တယ်တန်တရားတဲ့မဝဲကျင်တယ်နဲ့နိဗ္ဗာန်မလန်းကိုတလန်းမယ်ပြူကြီးရွယ်မှတ်ကြည့်အောင်ပြူကြည့်အောင်ပြောပါရစေတော့တော့ကြည့်အောင် तू မြန်မာပြည်မှာတခြင်းဆိုတဲ့ခါမှာ तू သူ့ရဲ့သူ့နာမည်လေးထည့်တယ်ဆိုတာဒါဒါလိုက်မလားကွမှတ်ကြည့်အောင်ရဲ့ပွဲလေမနေရထားမင်းကြည့်မဆိုသူ့နာမည်အများနဲ့ထည့်တယ်စုရတီလုံခွင်းနဲ့ခြေနှင်းကတကြီးပြောင်းစုရစုရတီဆိုတာမန္တင်နာကခေါဝင်နာကကလေးပြရလာတော့စုရတီလုံခွင်းနဲ့ခြေနှင်းကတကြီးပြောင်းစိရတဲ့မောင်သူ့နဲ့ဒါမှမောင်ရမလိုက်မလားကွဲ့မချီအောင်ရဲ့ပွဲလေကောင်းနေရတာမင်းကြည့်ပြတော့သူ့နာမည်လေးထည့်တယ်ငါဗျာနန္ဒဂုံကျေးဇူးကိုစီဘယ်တော့ခါမှမမေ့ခဲ့ပါအောင်ကြည်အောင်ကြည်အောင်ညာတိုင်းမဲ့ဥတီသူကသူ့နာမည်လေးအမြဲတည်းရွှေရင်ရင်းကလည်းသူဟဲ့ချွေရညနဲ့နည်းနည်းကြီးတယ်ဟဲ့ကောင်ချွေရညတို့ကဟဲ့ကောင်အဲ့တော့သူလည်းနည်းနည်းကြီးတယ်အခုလည်းဒီကမပြောကြည့်အောင်ပြောပါရစေတော့သူအမင်းသူ့နာမည်လေးနာမည်လေးချစ်စရာလေးအသံအော်ငါတိတ်ချက်တတော်ကြည့်အောင်ဟာနော်ငါဗျာနန္ဒခလေးတွေအော်ဦးသံမြတ်လေးသူကထူးရှိရတပြားကြီးပေါ့နောက်ကျသူတရားတွေလို့တော့သူလည်းမလုပ်တော့ပါဘူးမဆိုးတော့ပါငါဗျာနန္ဒဂုံကျေးစုကိုကြီးဘယ်တော့ခါမှမမေ့ခဲ့ပါအောင်ကြည်အောင်ကြည်အောင်နေတိုင်းပဲဥဒင်သည်ညတိုင်းပဲဥဒင်သူ့နာမည်အမြဲတမ်းထည့်တယ်ပြောကြည့်အောင်ပြောပါရတယ်သူ့နာမည်အမြဲတမ်းထည့်တော့ဒီမှာလဲနေအောင်ဝင်လှမ်းပါလဲပြောကြည့်အောင်ကသူ့နာမည်အမြဲတမ်းထည့်တော့ငါလည်းအဲ့ဒါလေအဲ့ဒီငါဒေါ်ချီအောင်ငါလည်းရှာတာပေါ့ကွယ်တော်ရှာလို့မတွေ့ဘူးဟိုနေထဲမှာအင်တာနက်ထဲမှာဒေါ်ချီအောင်ရိုက်ထည့်သူ့မရှိဒေါ်ရွှေတိုင်ညွန့်ရွှေတော့တိုင်က DI ဘလို့ရေးအောင်ရွှေတိုင်ညွန့်ရွှေတိုင်ညွန့်မှာဆိုမှရွှေထူးတွေထွက်တော့တာပဲอ๋อตะหลอดนี่ต้ายปีอ่ะชวยไหนญ่อมไม่ติดหูเอ๊ะแต่อ่ะชวยทูชวยทูนี่แหละทะเชียนถั่วละอ่ะหมูชวยไหนญ่อธรรมเสร็จจ้าบอดี้เป็นเนี่ยชวยไปเลยไอ้จังมาชวยไหนญ่อถั่วละอ๋อตรุติดอ่ะอะแหละติดตัวๆๆติดอ่ะเนี่ยดอจีอองถั่วมาอ่องซ้านสุจีอ่องซ้านสุจีตันถั่วตัวตรุตื่นละดาอ๋อดอจีอองไม่ติดหูปิ้วจีอองดอจีอองสุมาอ่องซ้านสุจีอ่ําแต่ทะเชียนอ่องซ้านสุอะแหละนี่ถั่วละมีมิ้งตั้วย้ายจีละตะคอเช่ตวยยียะบ่ตัวลูโซราตรุนี้ดาถั่วดาโอ้ตรุป๊อปปูลาร์ผิดดาโอ้ถั่วดาหอบนี่เนาะတော့ကြည်အောင်ပြောကြည်အောင်ပြောပါရစေဒါအဲ့ဒါပဲမတော်တော့နေအောင်မယ်လှမ်းမယ်တော့ကြည်အောင်ရွှေညွန့်ရေးတယ်အဲ့ဒါတန်တရာဝဲတဲ့မှာခုနကသူပြောတဲ့စကားလေးပြောတန်တရာဝဲတဲ့မှာမချင်းလေခြင်းဘူးတဲ့ကြည်စမ်းဟာတန်တရာတဲ့မဝဲခြင်းနဲ့နိဗ္ဗာန်နဲ့နိဗ္ဗာန်မလန်းကိုတလန်းမယ်ပြောကြည်အောင်ရွယ်ဥက္ကောသံတော်အဲ့လိုသွားနေအောင်မယ်လှမ်းစတနာပတ္ထနာနဲ့သွားလိုက်တော့ကောင်းတာပဲရှိသေးတယ်နော်ကောင်းတာပဲရှိသေးတယ်ဆိုတာမလာသေးဘူးဆိုတာမလာသေးဘူးကောင်းတာပဲရှိသေးတယ်တဏှာဥဆောင်တဲ့ထင်မလာဘူးရှင်ကလေမဟာသုဘတာကိုတော့လာပြီမဟာသုဘတာကိုတော့ပေးပြီးကျမကျမခါချင်းအောင်ပေးတာဖြစ်ခြင်းကြောင့်ပြည့်စေကဗုဒ္ဓတွေကိုလှူလှူပြီးတော့မှသုလသုဘတာကတကူကြီးတဲ့မိဖုရားဖြစ်ခြင်းနဲ့ဇာတိတရဉာဏ်ရခြင်းနဲ့ပဋ္ဌနာတွေလာပြီဗျာနဲ့ကြီးသွားအဲ့ဒါကြတော့တဏှာအကြီးသွားပြီတဏှာပဋ္ဌနာကာတိတိုင်းဘုရင်ရဲ့ချစ်လာတဲ့မိဖုရားရှုမကြီးတဲ့ချစ်စနီးဖြစ်ပြီးဇာတိတရဉဏ်ရပြီးတော့ဟာရိစတ္တဆင်မင်းရဲ့အဆွဲကိုဖြတ်ပြီးသေရင်းစုံနဲ့သေအောင်တက်လိုပါရဲ့များသွားပြီဆူတောင်းမာခဲ့ရောလေးသလားသူเจ้าတရားကမကောင်းလေတော့ပြီးသွားကြတယ်ပြည့်စေကဗုဒ္ဓနှစ်သိန်းကြီးနှစ်သိန်းကြီးကဘာတသိန်းမထင်မြတ်အရှင်မြတ်ကြီးဖြစ်ရင်ဆူတောင်းပြည့်တယ်ပြည့်တယ်ပြည့်ပြီးတော့ကာတိတိုင်းမိဖုရားဖြစ်ဟဲ့တော့တော့ထူလာစမ်းခေါ်ပြီလေနော်ကောင်းသေးရဲ့လားအဲ့ဒီဆက်တာဆင်မင်းသခင်ရှိကိုသွားပြီးတော့အစွဲဖြတ်ပြီးယူခဲ့စမ်းလို့ခိုင်းလိုက်တယ်ပြီးသွားပြီအစွဲဖြတ်လို့သူကမိဖုရားအသွားစီသူကမင်းဧကရေမြတ်ပြည့်သူကကျွန်တော်မျိုးသုံးသုံးသာပေါင်းကြံလိုက်တယ်တို့ဖုရားလုံးသိပါဟောလားဆက်တာဆင်မင်းဒ
ดาวิดีลีอะลองโดรัวลีไอ้สิทธิ์ณลงนาท้าเดมิโนทะคินมามุซูเนี่ยป่องไล่เดมุซูตะไบไม่มีเย็นนี้ကိုပြောလိုက်ပါတဲ့ဆက်တဲ့ဆင်းမဲ့ทะคินကမုန်းเสียရရှင်ဒီအခုဒီဘဝဒီမှာတယ်ကြီးပါစီတော့မင်းတို့ကမကြီးဘူးလीမိုးကမမြေတျှောက်မတျော်တော်သူကဘယ်လိုပဲမင်းတို့တျှောက်လို့မင်းတို့မကြီးဘူးဘာဆက်တဲ့ဆင်းပါတယ်သူရဲ့အဆွဲကိုမြနှလုံးသားကိုမြားနဲ့ခွင်အဆွဲကိုဖြတ်ယူလိုက်တယ်မိဗျာနဲ့မ
มุสูเย่เนี่ยงาตีไล่ไปเนี่ยมุสูเนี่ยป้องไล่เนี่ยมุสูตะใบไม่มีเงินจีไอ้กาตีแดงอีกเรื่องไม่รู้มาพยายามกูเตียนไล่มากว่าช่วยมาช้ามีมาช้าพระมีมาช้าเปะวะมาเนี่ยเรื่องมาพยายามอะไรก็งาเส้นเลยว่ามาตุนาเวลล่าล่าปั้นตามาเดินล่ามาสุยงาจีนั่นเด้อจีนั่นเด้อรู้จีทำไมจีนั่นเด้อเปล่าจีนั่นเด้อฮะทำไมว่าตัวที่อาหอนะที่เจ้ามีใจมีกว่ามีชู้มาจีนั่นเด้ออยู่อะไรกว่าตัวรู้เลยดีดี เบสัวมาเลยมาโมงงั้นเจนเนตเดร์ตะคู่เราเปลี่ยวอะไรเมร์เอริมงเอริมงยี่ตั้งแต่ยามมีชีวิตด้วยมีนุ่มมีเบียวดีมงูดีมาเรนชีไรปากว่างาโรชีเร่ข้าจะงงในเดดเดริปากว่าแล้วมาสวยอีกไงเฮ้ยมาสู้ไม่มาไม่เอาเนี่ยยูไม่มาเนาะยูจะทำอะไรยูอันยูยูมาดูกามาดิจะเจ้าเสียกาวเนี่ยกูเวทีรูดทำยูตูกูเวทีนยูทำยูยูดิเฮ้ยมาสู้ไอ้สารสมัยอะ เสียงเมียอะไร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 อ
ကိုယ်ရောရောဘာဒေါသမောဟရှိကောင်းရှိလိမ့်မယ်သူဝတ်ထားတဲ့ဝတ်ကမင်းတို့လှူတဲ့ဝတ်ကကိလေသာကင်းတယ်အဲ့လိုလို့သိလို့ရတယ်အခုကတည်းကနော်တင်ငန်းလေးဝတ်ပြီးတော့မလေးရုပ်လေးကကြီးညိုစရာလေဒေါသအဲ့ကြီးလိုက်တာဟုတ်ပြီဓမေဇရီဒေါသကြီးမယ်လောဘကြီးမယ်ဝတ်ထားတဲ့သင်ငန်းအဲ့ဒီအရဇာသင်ငန်းကဘသူမှပဲရှိကြီးဘသူပဲလှူလူဘသူပဲဝတ်ဝတ်ကိလေသာကင်းတယ်အဲ့ဒါအရင်ပြလိုက
ตาเลยเด็กมาควาลีนเอาสูบีอ๋ออะไรจะติงเงินง่ายนั่นลุงอาคุณมีอะไรคุณยาตัวเลยที่อะไรจะติงเงินกูนี่ล่ะยังแต่เป็นยุทธ์ยังยี่เบียชี้อะไรไม่สูบีคว้าลีนเอาสูบีชนมิวคนละตัวมือเลยเบียปีต่อไปเบียร์เอาไม่สูบีมาถ้าว่าคนละเดือดลุงเนี่ยนายอยู่เดือดลุงนายอยู่เดือดดูดีไปเชียงยูตะเข็มมาประวัติเชียวล่าไม่สูบีตู้เจเนี่ยวันเมื่อสันเนี่ยจีนีบ้านไม่รู้เบียวอะไรเบียอ๋อไอ้รู้เบียอะไรด่าละ ก็มาเลยที่มุมสวยๆก็มาชาชิไลด์ดะทำไมสิ่งนี้ตัวนี้เนี่ยมาตัวมันนักบัญญัติที่ไม่มาอีกอ่ะเขาเลยนักเดชินเสียงลุงพิโอ้ยไอ้ลุงโจ้ยอ่ะเฮ้ยนี่ยอมลุงพิโอ้ยบอกว่าเมนูมาจีนเนี่ยเดชส่วนใหญ่เมนูเอ๋อเมียทอมูเซียมาทำไมสิ่งนี้อัตตะกูอัตตากูอยู่มาจีนเนี่ยเดชส่วนใหญ่อยู่อะไรหรอลุงพิโอ้ยเดชส่วนใหญ่กันมีหรอประตูโชว์มาแล้วเลยนี่เรื่องจ้า นั่นลงมาบ้านนั้นไหนมันนั่นลงกูเอวีน้ำมาปั่นอะไรอย่างเงี้ยตีชาวบ้านแล้วถ้าว่าเนี่ยอยู่ได้ดูดีเว้ยมีอะไรชงปีอะไรขนาดเราอันนั้นเช่นเนี่ยสุดเลยพวกกูเลยอะขนาดเราก้องเลยทวีดีสูงได้ตะข้ามาเสียรู้เนี่ยได้ยี่อะไรเด็ดนโปเลียนอเล็กซานเดอร์เกรทธุรกิจอะไรเคลโอพัตราว่าอะไรเด็ดจูเลียสซีซาร์เราง่าก็ ก้าวหน้ามาก้าวหมดดีสัตว์ทั่วเราได้ดอกมาก้าวไอ้ยังไงยี่เลยตัวตัดนี้เลยอะบ้ามันไม่ใช่อ๋อแต่ลีเซ่เรามาสิบเนี่ยปองตงเดี๋ยวเราสิได้ตัวเลยสิกะขามีตียาเลยอ๋อนโปเลียนจูเลียสซีซาร์อเล็กซานเดอร์เกรทสโลมินีรีเนี่ยมายี่ดีเอยี่ดีเลยยี่เลยอาณาเชนูดีเบโรมาสตีมัลลาบาร์กาแล้วจะเจ้าเนี่ยยี่ดาวจะเจ้าเนี่ยเจ้าเนี่ยบ้าไม่ใช่ไม่บ้า จะเจ้าเนี่ยบ้าอะไรอ่ะสิกะขังอ่ะสิกะขังตายเลยแล้วนโปเลียนตุ้มยาวเต็งเลยจูเลียสซีซาร์อเล็กซานเดอร์เกรทอาลงว่าสิกคนเนี่ยตีอะไรมุสลิมเป็นยังไงตายมีตีเนี่ยคนนี้สิกะขังตีอะไรอาณาเชนูเยสนี่กงโจ้สันนันดีเตอุดลีมาลาบาจีมิชิบาร์กาไม่ใช่เปล่าหรอกโอ้โหบักกะไหนกันยาลุยเปล่าหรอกบ้ามาชอบมาจีเนี่ยที่สาวเรียนมาลุยยี่เลยจะเจ้าเนี่ยจะเจ้าไม่นี่เลยเนี่ยตีอะชอบเว้ย
And then you let the way shown up, Sada Semenia. Erojama Iva Musue, Nali, Nanga Mondo Piabuma, Chile, a mooning, Chile party, Chile. Chirama Zero and John Yoda Kajara, Comali and Muro, Pekuni Maling Uroma, Nesopia, Dizalan Hora, Yana Piete, Conno de Duri Pichinia. Conno Yada, Caro Care, Dickane Conno dea, Ben of Bemane, Piora, Luella, Alonka Kende, Canny Barmi, Alonka Kavari. Can you buy me the mid at house? Cacare Matana Mudabiora. Or any cacare logo, Loma. Ha, good enough, Burley. Premierly, Gravala champion, a coyala. The theme yard. Ninga Motiana, I don't champion, Bina, Baluk, Balu, Luomale, Tiorabimale, Tiorabima, Tiorabima. Diazi tell it, don't lead on. Put your GD car with you deal with Pimali. I don't want Kajoki and Gabori Goma walk over. ကျန်တာကိုယ်စဉ်းစားလိုက်ကျကိုယ်စဉ်းစားလိုက်လူတိုင်းလဲအစ်ဘူတိုင်းအစ်ဘူတိုင်းကာဝေးယူဖြစ်မယ်ဟိုလွတ်တော်မှာတည်းကသမရဖြစ်မယ်ဆိုရင်သမရကဘောဖြစ်သွားမှာပေါ့ဒါလွတ်လွယ်လေးရတယောက်ပဲရမယ်လေဟုတ်လားအဲ့တော့ပရီးမီယာလိဂ်ကြီးတယ်ကမ္ဘာဖလားကြီးတယ်ချန်ပီယံတယောက်ပဲရမယ်လေဆရာကြီးရဆရာကြီးရဟိုတင်းနစ်ဆရာလိုက်တယ်ဟောလားမာစတာဖိုင်ယာတဲ့မာစတာငါးရရိုက်တာတယောက်ပ
ตาเดียนะล้วยดาหมดมันล้วยมาเตียผิดตาดิล้วยๆนี่เตียผิดอาลงได้มายากมาบ่กว่าไม่อยากจะเห็นนี่ดาเว้ยมันสิว่าจะล้วยล่ะเฮามันล้วยได้จนโดดได้สิ่งนี้สุริยะเลยสุริยะอาลงงาแล้วล้วยได้พอเตียบ่ฮู้ดอกงาล้วยได้พ่มาก็แล้วล้วยอยู่ดิตะนี่แม่นสุดาโลกุตระเตียโลกะเอเปี่ยวตัวล่ะโลกะอตวินเนี่ยมาสิได้เฮียท่องกูอ่ะ 66เนี่ยก็อิงละเนี่ยกบพลาฉันเนี่ยผิดเกเรบ่วิชาดันเนี่ยเตยบีบ่วิมูละเตยบีบ่ยมาเยอะเลยเอลิซเบธเบยมาเยอะเลยงาไม่เตยกินเนี่ยกบพลาเยอะเลยสวยเลยงาจี้กินเนี่ยเตยบีตู้เอาเยอะเตยบีตู้แลเตยบีบ่ามายาอูปี้ตัวบีปี้ตัวช่อเสร็จช่อกะตอนนั้นนี่ 66 บ่วิชาดันส่องนี่แหละทุกข์เนี่ยตะนาบาบ่วิมูละเตยบ่วิชาดันเตยบีโกมีโกมีไอ้ตรงอ่ะกบพลากั่นไงปู่เนี่ยตูรู้งารู้อัตถิญญ์นี่ญญ์นี่มาดูยาจี้ยาจ
ဒီလိုတည်တယ်မေပရိမီယာအင်္ဂလန်မှာတဖို့ဖို့နဲ့ကန်နေတာမရဘူးမရဘူးတဖို့ဖို့နဲ့ကန်နေတာပဲဒီလိုလောကီတရားတော်မှာကိုလူချင်းတဲ့အရာကိုသူတို့အင်္ဂလန်လူမျိုးတွေအကုန်လုံးကမ္ဘာဖလားချန်ပီယံဖြစ်ချင်တဲ့ဆန္ဒအဲ့ဒီတန်ရှိစံကကိုးစေဆန္ဒတော်မှာလောကီဆန္ဒတော်မဖြစ်နိုင်လောကကနေကြော်သွားလိုက်တဲ့ဆိုလောကုတ္တရနိဗ္ဗာန်လူတွေတော့မရနိုင်ဘူးဆရာကောင်းရှာမယ် တရားကောင်းနာမယ်ကျူစာမယ်โอเคခုပတ္တနာစုအကြောင်းပြောပြီဟုတ်ပြီနော်နောက်ပြီနော်ခုနပြောပြီဖရာတဲ့စုပန်ရပါတယ်တန်တရားရှိတယ်အခုပြောလိုက်ပြီအနောင်လာမဲ့အနာကမှာဖြစ်ရှင်တဲ့တရားရှုတရားတရားရုရမြတ်မသိနေဘို့လဲပတ္တနာခံလိုက်လို့ကောင်းပြီရှင်ရဟုလာနဲ့ရထပါလတငယ်ချင်းနဲ့ရောက်ကုန်းသေးပတ်စံရှိတယ်အဲ့တော့စီဝါရေလို့ ကိုယ်တို့ကောင်းမှုတွေလောက်ဘာဆိုသင်္ကန်းတွေကယသိနှစ်ပါးတကိုးရှင်ယသိနှစ်ပါးတွေ့တဲ့ခါကျတော့သင်္ကန်းချင်းနဲ့ရောက်ညီမောင်နဲ့ဥက္ကောသနာဟာဒီယသိနှစ်ပါးတွေ့တယ်ကွာတဲ့မတို့ပြိမိတော့ကိုယ်ဝေအောင်ကွာဆိုအဲညီမောင်ကလည်းသူ့ရင်ပင်သွားဓမေစီလည်းသူ့ရင်ပင်သွားမောင်တင်ထောင်းကလည်းပင်သွားနေရောက်ညီမောင်နဲ့တင်ထောင်းသင်္ကန်းချင်းနဲ့ရောက်ဓမေစီဥက္ကောသနာကိုပင်ဟောရမုန်းကဥက္
Anopani Bodhi is a Sagao Tao Yen. Payama Pundi, and I, who pay up Pundi, Minun, Payama Pundi, Lonely Lonely, ah. Pay up Pundi, eh? Opani Bodhi, what nobody Bodhi, Payama Pundu, Kandare, Montino, Payama Pundu, Kandare, who are Payama Pundi? Tabiojana. พระพญาป่วนนี่แหละพญาไม่ป่วนหมู่พญาไม่ป่วนน่ะไอ้ยะเตยสายเป็นยะเตยเลยเว้ยยาอุลาลองเนี่ยพระธรรมบาลาอลองไอ้เป็นตัวสรอกเสียรองค์ก็ตันละกะเน็ดปิโอตัดๆไปแล้วณีตันเนี่ยเอาไว้เนาะงาก็โหอุวาสาระกะนกาปิตั้วๆไปแล้วตัวณีตันเนี่ยน่ารอเนาะ
จะมีเสียดีอะดาวเรนันนบีตัวตัวอะไรนี่ท่านอ่ะเปลี่ยนยี่หม้อเองก็เสียไม่สุดเลยก็มาเปลี่ยนใจแต่จะไม่มีแบบไม่แต่ไม่เลี้ยดีแต่เปลี่ยนง่ายท่าวิจารณ์อะไรแบบนี้เนี่ยเพี้ยเพี้ยแล้วตู้กูนี่ก็เลยยึดอีพีบีโร่จะไม่เห็นอะไรเจ้าจะไม่ตีเลยฮะเดี๋ยวดีตั้งนั่นเพี้ยนเลยจะไม่เห็นอะไรเจ้าจะไม่ตีบูดั้นนั่นทำอะไรไม่ใช่บูท่านตัวไอ้เพี้ยตัวเพี้ยตัวเนี่ยอเมริกาเมื่อดาวเรนันนบีอยู่ตัดจบ
Tu go dan jadi ya pichinya. Siapa menu apa yang menu jika ini ni, mian kau dapat atau menu apa ini ni, kuah. Kalau lah, Amerika ni dapat atau ini menu, aku main, aku menu, bawa menu, ni dah dah. Okay, ni mah, pia, ni ni, tak jami ya sih dia kuah, ni apa, ada apa, changing hole. Siapa lor dapat kuah le, barat le, nak tahu ni, oh, ngah siapa, tahu ni nabi ya pia jual, hello de, DJ, MJ juga kau mah barang malau, ye cuma. Ngaya lau jemu cewen nan sovi, mana lah? Bi temen ku bayar, temen cia ada. Oh, na biar temen lemu cia. Tujamiya, natumi di kuah. Mee mae mae, mici kuah, laga kuah. Mee, tujamiya, natumiya, mee i lau romer, mamuiu. Kau mae mae lemu cia. Tujamiya, pichen, ni mana lah? Ada le? Ada hore sia, nabi na sia, yeji om biobi. Hore sia ga, tsa yau jau maho. Bawa hidu, tepatnya bawa hidu, bawa gua jom biar gede hidu, gede gua jom biar petana, peti down dah si, main arah sudah, ni mana kusia ugu dana cai bah sudah le, terjamin sudah no, kudo kamu ngale, begini tak kusia, main le kudo pichinya, mau ni mau ni mac jeng jeng itu terjalan, main le yau sidri ya gua, dan tiap makan wedan, doka, kama ruba aruba pungtungwa. Punyaan ni, abis dengan dua lagi dah. Luaran nanyan season tuan gu, apa le? Luaran nanyan season tuan gu, cinta ati atensi le, lawi siapa hal itu? Siapa lah hal itu? Luaran nanyan season tuan gu, cinta ati atensi le, kadi nangu kau ni luar, kudo ayu amu amu gu, cuyu sahaja lemahnya ni, apa itu punya gu? Serva punya, anezahu punya abis dengan apa itu? Abis dengan cara. Abi dengar apa bawa? Kuna orang wa, apa orang tu yang liat curi punya liat, tapi yang termasuk ni, abi dengar apa bawa? Tuali lo, mau siru teri sawi, mila nak galai me, mau untuk jamin pih, cuma cengin le untuk jaga rupi me, mau untuk rawung zah pih, cuma terang Allah abi tua, mau ngah lawli pih tua, mienghe pih tua tua jah, tuali lo, dah lo sorry me, pih tuali, untuk jamin pih, ha, oh, mau tengen tu macam uah sara, eh tuah uah sara ka. Oh, negara ini mahu tuah tuah itu, betul itu negara ini maduara tuah tuah sana. Ha, negara ini cuma yang ada tuh, tuah tuah itu lujan deh. Aha, kudin tuh, kau melayu. Cuma apa? Negara ini tuah so, negara malu ini cuci dah. Minum dini, minum negara ini, minum negara ini engkau ni jahili. Negara ini engkau, ah, itu macam ni le. Eh, tinjau ni seni ni le, negara malu ini macam ni. Tinjau ni le, negara ini tu bau sudah le, naga bawana. Pati di naga mini ya bumi mengu sudah ne tiro naga ini pade naga mini pade mau tenong an naga mini pade mau ni mau ngat jam mini pade naga biar rumah kui itu lagi amali heh di bawah itu ada uasa lah gua makan lah ini asup beri gua dua bili pasang asa dah dua yo malai dua bili dua patana dua bili dua bili jangan patana Aje cengeng mah, tuah kamzai ni doh siapa boleh naga solo. Elok mah, asyik naga me, asyik tengok mui mau bau, cuma lo cipah semua kau malih. Eh, nanti tu mungkin naga malih solo. Eh, macam apa lah, macam piu doa. Tuh, saya mula kuliku mah, lo puluzin ni ya, keling kecik deh. Kuna orang mah jomau ni solo. Tak kuli ni kena panzin lagi dekat aja, barulah. Eh, naga dili, naga malih ka. Elok mah, di bulu bakar lo seru nama ni liban eh, terjamin sih udih naga. Nih ni lis, nama ni libar ni no, tahu ni dah jauh doh ma. Ha heyo, tiada, ha heyo ni mau, tiada tiada. Ha, mana pun naga apa dah le, kudo kamu dulu le. Ngasih aga naga apa sudah kain dah. Eh, kemiao, ngasih aga jam esok mana, malai dah. Eri jam atau juga mayam, saya makau ni doh, saya pas sudah kain le. Naga ni tu jah. No, nene naga Malaysia ni, ada apa? Eri ya kau apa mana gaya? Malaysia ni, ah naga ye. Pada le, terjaya pihak dua le, itu dulu yau kira, tenaga petana jauh.
Ida me bonyang atau kaya wahang, dajar di wampat hidwa. Ya ya me ya ya, ni mana gua uti lade, minum ya. Ida me debi do, ida bonyang di gini, amakan debi do maru di ni di kencing ama wajud dengan segar dua nak kudu kau mudi ni bana di gamaya, ni mana yudai ni ibu yang dua pesaya. Alu, ini itu di wampat hidwa. Ni mana nengu tahu nak mewangnya kau ni piye kudu kau mulu de, tu mabau. Nah keti hidu, keti mabau. Nah bawa hidu, bawa mabau. Nah uri hidu, uri mabau. Ho, terus doa de, apa de? Uri mabau, ha? Nah pandida uri tu kata hidu, terendida nani puna bawa ya. Kamen sate uri berikaya ya, terendida nani abuna bawa ya. Ngengiruah, no? Pandita Pinya Shisura Poguru di Pandita Jongyo Mianti Pinya Shirudi Uvri ta Uvri Tukha ta Uvri Chanda Junga Kamubari Kamakum Chanda Kanubari Kanda Chanda Kiritubari Vidangarubari Eri Uvri Sura Kandubari Kanda Chanda Nahedu Jomakam Tanani Kudu Komuru Puna Bawaya Bawa Tepan Yajinga Nadadani Mabailuwa Pinya Mereduwaro Pailu Pinya Shin Na Pandita Kamensa sensei doga Tehto binyan shiru di Uvri parikhaya ya Uvri kounyinya Uvri uvika pietho Naibana yaupu dwe Dhanan kudu komuku Dharani pilu ya goyin Apuna bawa ya Bawa taku pietse jinga Mapie bidhengara ya Chautwa Pounyao Pounyao Mapie Wadu dengan kame Maka Bejao masu ka Sona malona mapie Pounyao Hudamiya piulo me Abi dengaran ni pihome, abi dengaran, abi dengkaran diri, ari abi dengkaran dia bawa dulu ku pihse itu, kediri dulu pihse itu, malu, punya yuri, puna diri punya, yuri, pule diri punya, tapi ujol ni dua musuh, uti mau ni dua senja wenu, kudo wajud dengan kala ini kudo kamu di, tujuh ru bawa ya senari ku pihse itu lah, pihse itu. Since you come at a yazi la yazi then a bidding got a tailor in a ripo ma bidding got a tailor in kunaga piodru punya bidding got a pieto punya bidding got a pin papi the lelu media sheet paternally pie and papi the lelu media agu the lord the mod and shimari agu the ali agu the washimia kona masura masu agu the lord the mod agu the lord the mod the one is the abyss in abyss yo patan balido nara no tailor de palia Telai de palia, agu tu di kudu, agu tu lo damo, agu tu dia di, kudu lada dama da kudu dia a. Uban ni dia apa sih, apa sih? Bagaruban ni dia ni cecup biu dek, cecup biu dek. Agu tu wa kudu cecup biu dek. Raga uban ni daya dana de di, ani totom musia siara ucilu, kudu lo dek. Cita aga tanah, kudu lo daga, tanah aga agu tu, cita aga kudu, cita jom. Doa dah, ubah ni dah, ada yang ada. Doa dah ni, dah. Belum pipi. Kalau pada na ubah ni dah, dah nan diri zul. Tapi pada na aku tu kau tarai, pertama hari doa, lahir dua bi. Pada na ubah ni dah, dah nan diri. Pada na tangsu piu jingu, su tang jingu, tang na jingu. Ubah ni dah, jom piu, dah na lugu diri pi, dah nan diri. Tilan tila u, tama jadi saudi. Ubah teraga mau, ubah teringu. Tama saudi deh. Tapi ni siapa ya? Erik. Cailu lulai de, tauna bi lulai de, kudo ya la, aku do jang kudo pi la pi de, daya ya la, ya ni ni, wibadana over di mega over di, mana ya pura ya ni, ukuran aku, thombus juga cai biro, dah biro, sana kali, daya awalai de, tora mati ni ni, ti ni ni, aku do lada mau aku do lada dema da dah biora, tapi di, patahna sore ya di, aku do tisha yang u patah pali doma, aku do lada mau aku do lada dema da Ubah ni dia biasa ni biasa. Agu tu dia di, ku tu dia. Ubah ni dia tadi ni cecup biu dek. Agu telor demo di, pertama biasa dia. Kulala demo tadi biasa ubah dia. Ubah ni dia biasa di, biasa tadi, biasa biasa ubah biasa tadi. Semua lagi dek. Semua lagi yang pertama agu tu di biasa dia. Dana biu lagi dek ama, ku tu dia di biasa ubah dia. Cecup biu lah biu dek. Dia ya ni dek, ya ni dek. Demi ini siaroh pihak yang pasang u kobi dek. Puma tua biru, minum juama tua biru. Tengah jauh ni tengah ni ku, ini manusia ku biru, juama tua biru. Kudu kau mulu deh. Ali lulusin kudu ya la ya deh. Agudu pi la pi deh.
ပြစ္စည်းပြောက်မလားပြောက်တယ်ထောင်ကြမလားကြတယ်မဆိုင်ဘူးပြစ္စည်းခိုးလဲဆိုရင်ဥကောသံလားတိုင်မဲ့ညီမောင်ဖမ်းမယ်ဟိုမှာတော့တော်ရပံတကယ်တယ်လက်ရိတ်ခတ်မလားခတ်ခံရမယ်အရိယာဖြစ်ရင်ရှင်မယားလက်ရိတ်ခတ်ခတ်ခံတော့ဝတရားကိုခံစားရတော့ဘိမသာရလीတွေ့လားဘိမသာရတော်ရပံကြောင်းတကကြီးပဲမဆိုင်ဘူးဝတရားကိုခံစားရတော့ဘိကြောင်းတကကြီးလीကြောင်းတကကြီးဟောလာကြောင်းတကကြီးရေဟောလာကြီး ဘိမသာရမမွှင်ဝမ်းပြဝတရားကိုခံစားရတော့ဘီချစ်တတကနာစီပဲတောရတာတီလာတီးတယ်သူများတက်ကိုတက်ခဲ့တိုင်းတော့တောရတာတီလာတီးတယ်ပြည့်စေကားဘုရားဖြစ်လာဖြစ်တဲ့နေ့ပြည့်နေ့မှာဆန်းရတယ်အာကုတို့ကြောင့်တခြားသွားတယ်တတ်သွားတယ်တတ်သွားတယ်ဟုတ်ပြီနော်အဲ့ဒီကြာတော့မှာဆူတောင်းတဲ့ပတ္ထနာလေးတောင်းလျှောက်ပါခဲ့တဲ့တဏ္ဏပတ္ထနာအခုဘိမသာရလည်းဒီမှာအကုန်စုံရင်းမှာဒီမှာဒီပတ္ထနာနဲ့စာအုပ
ไม่รู้เนาะพญาเนี่ยอนันตาจะอ้อนเลยก่อนทุกพญาได้ชื่อบอกกันเลยรู้เปียวอีตาญาติกองเนี่ยนี้มาอาศีอนันตาพญาญาติว่าพญาหลุเปียวได้อตันไม่มีล่ะอตันเนาะไม่มีวุเด้ตงกาหลอขอเลยจะตึงมุญญีนี่ถ่าล่ะเด้อนันตาดีตะกองยันนี้มาอาศีอนันตาพญาญาติว่าพญาหลุเปียวได้อตันไม่มีล่ะอตันเนาะไม่มีวุเด้ตงกาหลอขอเลยจะตึงมุญญีนี่ถ่าล่ะเด้อนันตาดีนี่ไม่จ้อไล่ตาโดมมุซวยอตันนัตตมีเพิ่นโดมพ่อมงนี่อุก้อตาล่ะพญาจะตึงม
ဖျားနန္ဒာတပည့်တော်လေးဝန်နေစရာလေးတွေ့လားအရှင်ဖျားအနန္ဒာတပည့်တော်လေးဝန်နေစရာလေးတွေ့လားအဲ့ဒီဆူတောင်းမလိုက်တာကိုပြောတော့မယ်မြတ်စွာဘုရားတပည့်တော်ပါဖျားအနန္ဒာအဲ့ဒါတို့အကြောင်းတကားကြီးအကြောင်းတကားကြီးရဲ့အမိဘင်းဘိမသားရရတဲ့ယူအော်အကြောင်းတကားကြီးဘိမသားဩအနန္ဒာအဲ့လိုမသိဘူးလေဟာတော်တာပါလေဖျားနဲ့တွေ့နေတော်တာပါဖြစ်တာအကြောင်းတကားကြီးလေ ကျန်နေဝချစ်တာလေရှင်သာရိပုတ္တရာဝချစ်တယ်ရှင်မဂ္ဂလံဝချစ်တယ်ငါဝချစ်တယ်ဟောဟောဝေးရောက်မထင်တာအခုချစ်တုပတုနဲ့ကလေးနတ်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 ပိတ်နတ်နတ်နတ်ဂျေရုပရုနတ်ဂျေလုံးပလုံးနတ်ဂျေလုံးပလုံးခေါ်တယ်ဟာဘလူရတာလေမှန်လားပါဗျာတပည့်တော်လေးတဲ့အခုတပည့်တော်ဝတ်တော်ဝန်နတ်မင်းကြီးရဲ့ချက်တိတ်လေးနဲ့အခိုင်းအစီလေးဇနဝတ္တပအဲ့နတ်မင်းကြီးကမြောက်ကနေတောင်ဘက်ကိုတပည့်တော်
ကိုယ်တပီတော့ဆတုမာရနဲ့တေကိုကရောနေရတယ်သူတို့ခိုင်းနေကိစ္စတခုနဲ့တပီတော့ဖြတ်သွားရင်ねရာသူမှာအရှင်ဘုရားအုတ်တိုက်ကြောင်းနေမှာအရှင်ဘုရားတရားဟောနေတာတပီတော့မတ်တက်တွေရက်ကြည့်တယ်အဲ့ဒီတရားနာပြီးတော့စုတီသွားတဲ့ပုံကိုယ်တွေသူ့ရဲ့အပေါ်တမန်ကောင်းတွေပန်းရောင်းတဲ့ကောင်းတွေเนาะဟုတ်ပြီနော်ဒေါ်ခင်မိတောင်းလို့မုတ်စိမောင်းရောင်းနေမိမအဲတင်ထွန်းလို့ငပြောစီရောင်းနေလူတွေ အဲ့ဒီအနေစားလူတွေအကုန်လုံးတွေဟိုးအပေါ်တွေရောက်ကုန်တပီတော်မှာတော့စတုမာတဲ့အောက်ကနိမ့်နေနဲ့လေးဖြစ်တယ်တပီတော်ကိုနိုင်ကိုဟာအဲ့ဒီနတ်မင်းကြီးရဲ့အချံနတ်မင်းကြီးရဲ့အချံရံနတ်မင်းကြီးရဲ့ကျွံဖြစ်ချင်တာတဲ့ပတ္ထနာအဲ့ဒါတွေကိုပတ်ထည်တာပဲမှာပါဘူးသူစုတော်နဲ့သူပဲအဲ့ဒါဆက်လာလို့နာနာဆာနာစပြောလဲဦးမယ်ရှင်ဘယင်ကြီးကိုကိုကြီးနဲ့လို့ရှင်ဘယင်ကလူချင်းန
chen de ke pe lai kwa ta lou de bo ko ra ka bo tu ga mi lou chen de pe lai kwa de tami lou chen de bo pe lai kwa de ke chai mi chai so ma ni ya nya dong wa de ngeu ti thong ni da ngeu so ko so de ma tong ma pa san ka re ta tain taw ya a ri ngeu so a long ti ya wa lo ya de le a ri ngeu so ni lou chen de o an wo sia kaung lai da nana san da sa yi ma ba le lou chen da ngeu so le nwa lou chen de tu ne ta ma nya ma ni ya dong wa de tu a chun ma le ta mi mi chai ga tu a su ro me le ha ka ma nga le ma nga sia ro le nga ta lo le nga ta lo le che chu mu lo ni ngeu ti thong ni song kwe twa lo ma ma so lo ni a tong ma cha la so tu be tu a ngeu song ni lu chin de oh oh a sia kaung lai da tu kwa ko su pe da daw ma ngeu song taung ne lu myo ri a ku le myat swa ba ya chin ye chao ne ga yi pi ba phit chin da le sa ro ma de na men yi le ba de ye a chan ya a khain si le phit chin lo တတိယစုပန်ခဲ့မိတယ်အခုတဂရကံဖြစ်ဖို့အရေးကြီးသူ့ရဲ့ဦးစားပေးဖြစ်သွားပြီတဂရကံဖြစ်ရင်ဟိုစရုမရနမင်းကြီးကတော့ရံဖြစ်သူ့ရဲ့အပေါ်ရောက်တော့မယ်သူခိုင်းလို့မရတော့ဘူးနားလည်းလားနမင်းသူအခုဖြစ်ချင်တယ်ဗါတယ်လေတတိယရဲ့အခုအာတိသပဋ္ဌနာကတဂရကံဖြစ်ဖို့အရေးပဲအာယုံရှိပါတော့တယ်အဲ့ဒီလိုမဖြစ်ပါစေနဲ့
Sutong Maru, Sadaju Pishin, Payam Pimadaralo. That's why, eh? Never, Parale, Kongsi near Parale. Niyang Bin Lan, Never, Nansuri, Tia, was a thing and second poem, Patanago, Tibulubi, Tana Patanaye, Kudu Kudalisana Patanaye, Tana Patanau, Majunet, Kudu Sanaremal and Namushi, Tandaya Levare Kudu Leshire, Tandaya Pietware Kudu Leshire, a beating around a Poundamia Kalapalo, Tandaya Levare, a beating around Pulayan, Tandaya Yapare. Aragaro, Tatana Tamara Nina, Tavare, Kudu, Kudu, where I own Pupido, Kunalo, Agu the Lord, Domo, Kudalada, so we pattern and Nidaya, Dan and Didi, Tonsu, so Jingu, I own a pew, Vene, Thiwan Patetua, or Parule Nagurone, Yoni do Bequi, Menadi Corondo, Yoni Domenadigara, Parana Jare, Parale, Yoni Domenadigara, Kudo Lord and the Lonely Memes, or the Kudo Loniare, Loniara. ตนาจินะเตยาเนี่ยเตวมกะตุกะวะสงญีสังญีอกုံลงดิตนาตนาเยสวนอาจองผิดตาเวตุกะทิสาเวลูมีนไล่ดิไอ้ตุกะทิสาไม่รู้จริงมูดีสึกกะเลปอไล่ตาอภิธังกะระเปี่ยวกว่าเดรู้เลลีอูมินูไม่อยากอูเพียงเนี่ยเปยามเลยคุณน่ะเสียตะมากะตะจาเมสุตองไคเนี่ยลีงากุณน่ะเปียวบีตาเวชวยโรเมยะบ่ตะลายเสียโรดิมาฮอเยดาบีบีเอชวยโรเมยะมาซาวนันเนี่ยด้วยตะจีเลบาเอคุณน่ะเปียวเอสโซโลจีเนี่ยเอสโทรโนมีคุณน่ะนักขะเปีรา ပြီးတော့မာဘုတ်၄ပါးကဘာကြီးအကုန်လုံးကပြောပြီးပြီနောက်ဆုံးမှာနမင်းကြီး၄ပါးအဲကုနာပြောသူဘေး၄ပါးအရိယသစ္စာ၄ပါးကိုသိကျင်လို့ဆိုရွှေရုံဘုရားကိုနှစ်ပြင်တပက်ကတော်တယ်လာပြီနေမှာဘုရားကိုတက်မဲ့ပုဂ္ဂိုလ်တွေကိုမေစောင့်မေးစမ်းမှာဤဘုရားကိုတက်သွားပြင်အရိယသစ္စာ၄ပါးကိုသိပြီးတော့ပြန်ရင်နဲ့ဆက်ဆံတဲ့ဘယ်နှုတ်တယ်လဲသွားမေးလိုက်မေးလိုက်ပါပြန်မဆိုတရား၄ပါးနဲ့မေတ္တ
nisen le kat de, kerana le kat de. Iwa tu tu yang kat de, awak punya lo sura, punya di puna di punya pusing de. Tuh tu nak gua pengguar ya punya sura tu bodi pusing ni de. Tu berdua lah macam tu, loba le makan bu, doa le makan bu, moda moha le makan bu. Di kudo sura na puna di punya, nak gua unyat tension ni de. Atau bila ngan hari ni tua, cilek dah bising ya. Ngau di ni thong lo jatuh ha. Jatuh, ngau di ni panu jatuh thong kan ada. Tuah di sini kau ni lah. So ada di sini tu. Ada tu di sini na ada di tuah. Oh di sini na ga. Tungsa tu pun tuan ini sini na le sini. Tungsa tu pun pihon ini sini na le sini. Tuah tuah tanya senyap bida. Eh senyap bida orang tuah. So tuah abis dengan orang tuah le rupiah dah. Abis dengan orang mabahu. Kudo kau muda tu di. Ni ini ini kami punya ni bana biasa hodu. Ni bana kau thapan luji ni. Dah. Tapi hari ada saya beranak pihon de. Ariya desa ya buat soalnya diusaha utus Ariya desa ni ni mema apa me? Serena drama yang ni pade, adi serena drama yang ni serena tu ni adi nawa ubat nawa wenai. Dana ubat nawa shulu mea bulu pula luasir. Aku rasa dana u shulu ambu, dana ne dana tu jom pade serena serena di tengkarat ya pade, kan pade, kan ni kan ya jauh pilih me, kan sih ni kama Wibaga kama pelari piadom eh, okay? Sari serena di demayung dabe. Aduh bayu, toka urana, tinya tengkara anada di, niza wujang kawi bian paman syukunja. Aduh bayu, jago yubakan aduh bayu syume, urana toka lo syume, serena tengkara pijin, tinya tengkara anada di, tu anada syulaime tu abi. Aduh bayu toka urana. Tengah tengkara nada di, ni saya wujud kau wujud paman syukunya tu tuat tengkara be, serena tengkara be, tengkara tu nada syukur tu abi, tu serena tu ni adi nawa, hari kudo serena di, kudo serena rema, ada lo dehi mesiu, ada ni ya, dehi ya usa pilih, ngah usa tenam mesiu, dehi tenam cawin ini, serena tanshen ni dah, dehi tenaga guna lo bawar ku pisir awala. Kan dia tu aduh sini dekang u, guna dari dana sura kiri dana pound lagi dana tu bawa tu kujar, apa yang pounda wajah lagi. Eri yasi lara bawa dia, guna negara bawa dia tuar, negara ini tuar mui. Eri bawa dia apa yang guna pounda wajah. Eri wajah dana poundu tenanya semu, tenanya bawa guna nyulai dana apa yang pounda wajah tenanya semu. Udah mian pikir dana kebiali. Tu lady siaran tu orang siaran berdua itu, tenanya mana lady siaran biasa south tenanya mana tuikir. Sao menyo naim apie pounah awayza tananyo semu kanteng kara apie chamu yali bawa da kure ari bawa apie pounah awayza ari awayza pounah memilu pounah kwa awayza tanah
ပြီးတော့မှအဲ့တဏ္ဍာတိုင်းရဲ့ဘဝကနေလူကြီးတို့တောင်းလိုက်တဲ့ကာယကံဝစီကံမနောကံကံသင်္ခါရသုံးခုစေတနာရဲ့တဏ္ဍာရဲ့အဝိဇ္ဇာရဲ့သုံးခုပေါင်းလိုက်တော့တွားလိုက်တော့ဘောဒံလားတွားလိုက်တော့ညဉ့်ညီမောတွားလိုက်တော့မုံမှုဆွေတွားပြီပေါ့အဲ့ဒါတွေသိလိုက်တာအဲ့ဒါစေတနာသင်္ခါရသင်္ခါရကိုသုံးရတဲ့အတင်လိုက်ရင်ဒီလောက်ဆိုရင်သေဝုန်နဲ့နေသွားတယ်နေအောင်ပင်လှမ်းတော်ပါပြီအရှ
mien dun la daru kong shi ya so ga mi kong shi ya so ga mi mien mo go pong biu lo ku do go mien aung su kong mu re mien aung jian tatwa kong ma kong jian kan ga da si man do di kan dan le mi kan dan le ba so ra ga ro lo ga sa ga nyan dan le mi nyan dan le pha so ra ga ro o go ra ma shin no mye phaya ye taya ho pya lu tha ga ra ga Hanarani bhikkhu amandaya miwo Vayarama tinkhara bhamarina thambharita Bhikkhu sipanna de chathamyato Hanarata shise wali zangama yamanave Tiyayi miyaisigu Taichwiro muhaya dhapya Kanaro yino yungakuro shimya Tigevim pimangaya divi Dhani dhani yakukha kala naikwa Kodina yung pimyo sondi Yagontamo inyendowe miyoto okong piyuga Tiwong chen yen, nani wan do wan sen mi se se ching a re nai. Oh, shindu yere na ta de le ya hu. Karu na ta da ten che ta ru a. Amade ya mi tari di ya di ma ma ya ong lo. Ten ne shi a ya yi ming ya ro mu ga ba. Ten ka ra. Sen ta ura pi ma cha vien do. Kimi zi ya de se ka ma ma shi ba re. Ti da ma yung pi ten ka ra di ya ru di. Kimi zhiya rizakama mashi vare dhidhama yubhidhangara dhyarudhi Vyarama piyasi yantavo shiya bhavi gohi Vyarama Likane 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 yene Piyakalemase nainamu Thiksaya tamiya vizaga sara jyao He yogiru yi sikta chaya viro Anisa vataru varaga Dukha vataru varaga Anadda vataru varaga Aching jingwa ธรรมิสิติดิอัจฉิญญ์ပြောခဲ့ဒီနေ့ဖြစ်သမ्या ဖြစ်ပြသမ्या အကြောင်းရများသည်ဟိုစัจ္ချဟိုလာဤတစ်ခုလုံးတုံးဆက်တမုံတစ်ခုလုံးထိတ်ဆရာတမ्याအဝိဇ္ဇာကစတာပါလို့ပြောပါလေခင်ဗျဘသူကြောင့်ဒီကောင်းနေကြောင့်ဒီဆိုးကြောင့်ဒီမင်းကြောင့်ဒီဖုန်းကြီးကြောင့်မင်းတို့ကွာငါအကျင့်ရင်ပြောခဲ့ထိတ်ဆရာတမ्याအဝိဇ္ဇာကစတာကြောင့်ဟေးစိတ်သာချရပြီတော့အခုပဲတော်လာနေစေတဲ့အခုပဲကြတယ်အနိစ
ကျွန်တော်ကတော့ဒီလိုပြောတာကမြေဥပြောပြီးပြောခဲ့ပြီသားမင်းတို့ကွာအတန်လေးကောင်းမယ်မင်းတို့ကလေဆရာတော်ကလေအဲ့ဒါသိချစ်ဖို့ကောင်းတာသိဝန်လွမ်းဖို့မင်းတို့ကငါအတန်တော့လိုက်တာလေယောဂီတို့ယေယောဂီတို့ယေယောဂီတို့ယေထိုးဟာလေမြုံမီတဲ့ငါဗမာငါပြောခဲ့ပြီသားအနေစာဝတ္တပါဗျာမခိုင်မြဲပါဒုက္ခဝတ္တဆင်းရဲပါကြီးအနတ္တဝတ္တကုသဘောဘာမှမပါ ထိတ်စေရတမယဝိဇာကစာရာကြောင့်ဟေးမြန်မာနိုင်ငံကနတ်လဘိဒုံတို့ရဲ့စိတ်သာချရာပြီးတော့အိဋ္ဌာဝတ္တပါတကားဒုက္ခဝတ္တတို့ပါတကားအနတ္တဝတ္တတို့ပါတကားအပမရိဏမမိမလျောမပုံမစမြင်းမြန်တဲ့တရားနဲ့တံပါရိဌပြည့်စုံကြပါကုန်လို့တံပါရိဌမင်းတို့ပါလေမြန်မာလဲမေတယ်ကြာရမာလဲမေတယ်စာရမာလဲမေတယ်တွားရမာလဲမေတယ် တွေ့ရမှလည်းမေတယ်အမလီကိုကိုမေမမမေတို့ကြောင်းမှာလာဘူးတဲ့တခါတခါမှဖုံးမမေတာတရားမှမရှိဘူးဖပြန်လို့ဖုံးနေကြံခဲ့လို့အော်တော်သေးတာပေါ့ကိုမြဲတဲ့သုံးနေတာလေအမလီကောင်းလေးနဲ့စကားပြောမှကိုယောက်ျားစကားတယ်ခဏခဏဘာမှဖုံးနေမေခဲ့လို့ဖုံးနေကြံခဲ့လို့ဒါတွေ့ဘူးသမျှကြုံဘူးသမျှအမလီ ช่วยอัปปมาราตะเตยะนี่ช่วยผู้ช่วยผู้ตะเมียจုံผู้ตะเมียนี่พุ่งไปบาระมะนี่เนาะอัปปมารินะมะมิมะเลมะป้อมะสะเมียนๆเนี่ยตริเตยะเนี่ยตัมมาริฐาปิสุงให้จักบากุงลอตัมมาริฐาเมียนมาแล้วมะมิเนี่ยจายามาแล้วมะมิเนี่ยสายามาแล้วมะมิเนี่ยตวายามาแล้วมะมิเนี่ยนายามาแล้วมะมิเนี่ยที่หาด้วยหาติยารู้มาแล้วมะมิเลยจาบาเนี่ยมิได้เดวาทนาฤดู
Mira de Wadanaru, Tene Maja Maja, Drito Javi Gondo, or Digni, Wazu Dinga, Second Luran Jagundo, Midazu Pondu in Dagua, Tiana Yujagundo, Tiana Pida Pondu di, Apamara Core, Turogon Diago, Lekain Tana Java Zigondo, Three.